ဒီကဲတစ်ဘက်ကဒီ chapter 4ပြီးသွားရယ်နော်ဒါလေးဒီမှာလေးဒါလေးနှစ်ချုပ်လေးရှိတယ်နော်ဒီမှာဒါလေးပြန်ကြည့်ပြီးထားပါနော်ဒီမှာပြီးထားတဲ့မေးမယ်ဆိုလို့ရှိရင်ဒီမှာပြီးထားတဲ့ထဲရပဲမေးလေးရှိပါတယ်ပြီးခဲ့တဲ့တစ်ပတ်မှာတော့စာသင်တော့အများကြီးသင်ခဲ့တယ်ကြည်ကြည်ပြပြပြောခဲ့တယ်ဒီမှာစာမေးမယ်ဆိုလို့ရှိရင်စမွဲလိုချင်းမျိုးဆိုလို့ရှိရင်ဒီမှာဒီလိုဟာမျိုးပါပဲပါတယ်နော်နော်ဒီမှာအသေးစိတ်သူရဲ့ note တွေပါနေစာပြန်ကြည့် like ရှာကြည့်မယ်ဆိုရှာလို့ရတယ်Okay ဒါက profession လေးသွားပြတာပါဖတ်စာအုပ်မှာကျွန်တော် chapter 5ကိုရောက်နေပြီနော်5မှာ effect of using ICT ဆိုပြီးသွားတယ်အဲ့တော့ ICT သုံးတဲ့အခါမှာ ICT ရဲ့ effect တွေ impact တွေအများကြီးရှိတယ်နော်သူရဲ့ impact တက်ရောက်မှု effect ဆိုတာချက်ချင်းတက်ရောက်တဲ့ဟာ impact ဆိုတာတက်ရောက်ပြီးနောက်ဖြစ်လာတဲ့ကျိုးဆက်များပေါ့နော်အဲ့လိုဆိုရယ်တော့ effect ဆိုတာချက်ချင်းတက်ရောက်တဲ့နောက်သူကျိုးဆက်တွေဒီလိုဖြစ်လာတယ်ပေါ့ဘာဖြစ်လာလဲသိတဲ့အတိုင်း workforce ကိုလာပြီးတော့ထိခိုက်စေတယ်ဥပမာပြပြောလို့ရှိရင် manufacturing တို့ဆိုင်လုပ်ငန်းတွေ banking လုပ်ငန်းတွေရုံးလုပ်ငန်းတွေမှာအများကြီးလာတက်ရောက်မှုရှိတယ်အလုပ်အကိုင်ကိစ္စတွေပေါ့တက်ရောက်မှုရှိသေးတယ်ပထမဆုံးအဖြစ်ဆိုလို့ရှိရင် jobless လို့ခေါ်တဲ့အလုပ်ပြုတ်သွားတဲ့ကိစ္စတွေစပြီးတော့ဖြစ်လာကြတယ်နော် jobless စဖြစ်လာတယ်ခဏoffice work လို့ဟာမျိုးဆိုလို့ရှိရင် day to day activity တွေ day to day လည်းဖြစ်တယ် repetition နဲ့ဖြစ်နေတဲ့ဟာမျိုးတွေအဓိက repetition ဖြစ်နေတဲ့ဟာတွေပေါ့နော်အဲ့လိုဟာမျိုးတွေမှာလူတွေနေရာမှာ set တွေကိုအစားထိုးပြီးတော့ခိုင်းသွားတယ်လုပ်သွားကြတယ်အဲ့တော့အခုပြောနေတဲ့ administration တို့ human resource တို့ payroll တို့စံမျိုးတွေမှာဘာပေါ့နော် machine နဲ့အစားထိုးပါ machine နဲ့အစားထိုးရဆိုတာတဲ့ software နဲ့ automation လုပ်သွားတယ်လို့ပြောရင်ပုံမှန်လိမ့်မယ်နော်payroll လို့ဟာမျိုး time attendance လို့ဟာမျိုးပေါ့နော် attendance လောက်တာမျိုးကြီးဆိုလို့ရှိရင်လည်းသူကသူမနေ့ဆိုလို့ရှိရင် fingerprint မှတ်တယ် fingerprint လာတယ်မနေ့ဆိုလို့ရှိရင် fingerprint နေလာတယ် fingerprint နဲ့ attendance ကြီးလာတယ်အဲ့ဟာကြီးအားလုံးစုထားပြီးတော့သူ payroll ဆိုတော့သွားပြီးတယ် human resource ဆိုလို့ဆရာကမှပြောခဲ့ဘူးလေဘယ်လိုမျိုးလဲဆိုတော့ PC မှာတော့တုံးအောင်ဆိုသတ်မှတ်ထားတယ်သူကလည်းသူဘယ်နည်းဘယ်ရက်မှာ somewhat ဖြေရမယ်ဆိုသတ်မှတ်ထားတယ်သူနဲ့သူကွက်ကိုဝင်ပြေးတယ် set assessment ခေါ်တာပေါ့ set assessment လို့ပုံစံမျိုးနဲ့ဆက်လုပ်ရတယ်နော်အဲ့လိုနဲ့သွားတယ်ဆိုလို့ဒီနော် office work တွေမှာ people work တွေနည်းလာတယ် automation ကိစ္စတွေရှိလာတယ်ဖြစ်လာပြီးတော့အလုပ်အတွက်ကိုထောက်ကူဖြစ်လာတယ်ဒီနေ့ကပြောလို့ရှိရင်တော့လူတွေကိုအစားထိုးလိုက်တယ်ပေါ့နော်အဲ့တော့ Fusion နဲ့ကိစ္စလေးနဲ့စပြီးတော့လေ့လာကြည့်ရအောင် Fusion နဲ့ကိစ္စနဲ့မှာစပြီးလေ့လာမယ်ဆိုရင်ဒါလည်းပေါ့နော်အဲ့တော့ software တွေကဘယ်လိုမျိုးအစားထိုးသွားတာလဲဒီနေ့ကပြော computer system တွေ new software တွေဒီမှာ computer လောကမှာ system လို့ပြောလို့ရှိရင်သူ့ကိုဘယ်လိုယူဆပေးရမလဲဆိုတော့ hardware လို့ယူဆပေးပါနော် computer hardware များလို့ယူဆပေးပါနော် software ဆိုရင် software ပြောရယ် system ဆိုလို့ရှိရင် hardware ဆိုတဲ့အခါမှာ set ပစ္စည်းတွေလည်းပါသလိုသူက network ပစ္စည်းတွေလည်းပါတယ်နော်ဟိုသူက zone လိုက်အတွဲလိုက်ကြီးလာရတဲ့သဘောပေါ့နော်hardware တော့ networking device တွေဆိုတချို့ system တွေဒီမှာလည်း software တွေပါလည်းပါတတ်တယ်နော် anyway ခါပါတော့ဒီ system တွေ software တွေကိုသုံးခြင်းအပြင်အလုပ်မှာ fewer staff နော်ဝန်ထမ်းတွေကမျိုးလည်းဖြစ်နိုင်တယ်ဒါမှမဟုတ်ရှင် shorter time scale လို့ဟာမျိုးဖြစ်လာလိမ့်မယ်ကြားလား shorter time scale လို့ဟာမျိုးဖြစ်လာတယ်အကျိုးဟိုပါပေါ့အရင်တော့ကတနားရီလောက်နဲ့လောက်ရတဲ့ဟာတခုကအခုကနိုင်ဝက်နဲ့ပြီးသွားတယ်ဆိုတဲ့သဘောမျိုးဖြစ်လာလိမ့်မယ်အဓိကကဘယ်ဟာကိုဥတည်သွားတာလဲဆိုလို့ရှင် redundancy မရှိတော့ဘူး repeating ဖြစ်နေတယ် redundancy ဖြစ်နေတယ်အဲ့လိုဟာမျိုးမရှိဥပမာ redundancy ဆိုတာဘယ်လိုဟာမျိုးလဲဆိုလို့ရှင်တော့မျိုး passport ရုံသွားလို့ရှင်သိလိမ့်မယ် passport ရုံသွားလို့ရှင် information တွေကိုအချိန်ချင်းအခါခဏဖြည့်ရတယ်ဟုတ်လားအဲ့တော့စဉ်းစားစီရတခါတည်းဖြည့်လာလို့ရှင်ပြီးသွားပြီမဟုတ်ဘူးလားလွန်မြတ်တော့ passport အသစ်ရှောက်တဲ့မျိုးပေါ့ကွာအသစ်ရှောက်တာမဟုတ်ဘဲနဲ့ passport ကို renew လုပ်တာဆိုလို့ရှင်အများကြီးပြန်ဖြည့်ရတယ်အဲ့ဒီ information နဲ့ရှိပြီးသားပဲဟာပြောင်းလဲသွားတဲ့ information လေးပဲပြောင်းလိုက်ရင်ပြီးပါပြီမဟုတ်ဘူးလားဥပမာနေရာလိပ်စာပြောင်းလာပြီဖုန်းနံပါတ်ပြောင်းလာမျိုးတော့ပဲပြောင်းလိုက်ရင်ပြီးသွားဟုတ်ပေါ့သို့တော့ထပ်ဖြည့်ရတယ်အဲ့တော့အဲ့မှာလည်းမတူညီသောဌာနတွေရှိတယ်အရင်ကဆိုလာဝကလည်းရှိတယ်လာဝကအတွက်တစ်စောင်းအခွန်အတွက်တစ်စောင်းပညာရေးပြင်ဆင်မှုအတွက်ကိုပညာရေးအတွက်ကိုတစ်စောင်း passport အတွက်ကိုပဲ3ဆောင်လောက် copy ဖြည့်ရရှိအများကြီးပဲတစ်စောင်းတစ်မျိုးဖြည့်သွားတယ်သူတို့မသိဘူးเนาะဒီတနေရာလေးကိုပြီးတဲ့ copy 3ဆောင်မှာလည်းတစ်ဆောင်လောက်ကမတူတယ်သူတို့မသိဘူးเนาะအဲ့လိုမျိုးဖြစ်နေထားပါတော့အဲ့လိုမျိုး redundancy ကိုဆွဲချဖို့เนาะကိစ္စတွေရှိတယ် anyway technology အသစ်တွေကိုလေ့လာသင်ယူရတယ်။ဥပမာပြောလို့ရှိရင်ဒီနံပါတ်တွေနဲ့ဟိုသူတို့တွေကအရင်လိုမဟုတ်တော့ဘဲနဲ့ဒီ
look come like skills တွေတက်တက်လာတယ်ဒီ software ကိုသုံးပြီးတော့ software သုံးပြီး software ကပေါ်လာတဲ့ဟာပုံမူတည်ပြီးမှ skill တွေအများကြီးကျလာတယ်တက်လာတယ်ဥပမာဆိုတော့အရင်တော့gut feeling နဲ့လုပ်တယ်ပေါ့နောက်ပိုင်းကျတော့ဘာဖြစ်လာလဲဆို bar chart လေးဖြစ်လာတယ်bar chart လေးမှာဒီလိုအတက်တွေကျရရှိတယ်ပေါ့အစစီမကြည့်ပြီးတော့ဟာဒါဗုဒ္ဓဦးနေလားဗုဒ္ဓဦးနေမှာဆိုရင်တော့ order ဒါလောက်တက်လေးရှိတယ်ဒါကြောင့်မို့လို့ငါတို့ order preparation နဲ့ပတ်သက်ပြီးမလုပ်ရအောင်ဒီလိုမျိုးနေ့တွေမှာတောက်ခံနေလို့ဟာပြီးမှာ order ကြလေးရှိတယ်တောက်ခံတဲ့တင်းလာမှာ order ကြလေးရှိတယ်တောက်ခံတဲ့တင်းလာမှာ order ကြလို့ရှိရင်အဲ့ဒီနေ့ရက်ကိုငါတို့ကဘယ်လိုပုံစံစီစဉ်ရအောင်ဆိုတော့နောက်ဆက်တွဲလိုက်လာတဲ့ skill တွေအများကြီးတက်လာတယ်ဒါမှတော့ဥပမာဒီ software တာမန် software လေးနဲ့စပြီးလေ့လာကြည့်အောင် Word spreadsheet တွေ database နဲ့စလေ့လာကြည့်အောင်ဒီလို software လေးတွေကတော့လုပ်ခွင့်နဲ့မှာဘယ်လိုမျိုးပြောင်းလဲသွားပါလဲနော် Word processor Microsoft Word ဒီ document တွေကို modify လုပ်လို့ရတယ် document တွေ update လုပ်တဲ့နေရာမှာလည်းသုံးဝင်တယ်နော်ဒီလိုမျိုးနေရာမှာသုံးတယ်နောက်ဘာဖြစ်လဲအရင်ကလို့ cabinet ဆိုတာဒါ video အကြီးများနော် file တွေ video အကြီးတွေမှာထားဖို့မလိုတော့ဘူးအဲ့ဒါအားလုံးကို hard disk သို့မဟုတ်ရှင် solid state drive မှာထားလို့ရပြီဘယ်လိုပုံစံနဲ့လဲ electronic format နဲ့တင်ထားလို့ရပြီဟုတ်ပြီနော် electronic format နဲ့ဒီလိုမျိုးတင်ထားလို့ရတာကြောင့်မို့လို့ဒီ hard disk drive တွေ SSD တွေတင်ထားလို့ကြောင့်မို့လို့ဘာလုပ်လို့ရလဲ serial access က direct access ဆိုတာကြောင့်မို့လို့ဒီတွေကမြန်တယ်နော် document တွေမြန်ဆန်ဆန်ဖတ်လို့ရမယ်ပွားလို့ရတယ်ပေါ့နော်လိုအပ်တဲ့ document ကိုပဲ print out လုပ်မယ်ဒါကြောင့်လိုအပ်တဲ့ document တွေကိုပဲ print လုပ်တာကြောင့်မို့လို့ပတ်စံမကုန်ဘူးကြီးမားသောရုံးခန်းနေရာမလိုဘူးကြာပြီနော်ဒီမှာ safe လို့ပြောရဲတက်တာစီရပေါ့မလိုဘူးတော့မဟုတ်တက်တာစီရပေါ့နော်ဒီဖြစ်တယ်အဲဒီလိုကြောင့်မို့လို့တို့ကဘာတက်လာသလဲ efficiency တက်လာတယ် efficiency ဆိုတာဘာလဲ waste ဘက်ကကြည့်မယ်ဆိုလို့ရှိရင် waste နည်းနည်းပဲထွက်တယ် resource point of view ကကြည့်လို့ရှိရင် resource နည်းနည်းပဲသုံးစရာလိုတယ်နော်ဒါကြောင့်မို့လို့ဝန်ထမ်းတွေလည်းအများကြီးမလိုတော့ဘူးဒီလုပ်တွေလုပ်ဖို့တက်ဘူးအဲ့တော့တချို့တွေဆိုလို့ရှိရင်တချို့အလုပ်တွေဆိုလို့ရှိရင်ဘာလုပ်လဲဆိုတော့ဒီမှာ outsource လုပ်တယ်လို့ခေါ်တယ်နော် outsource ဆိုတာဘာလဲလို့ပြောလို့ရှိရင်ကိုလိုရမယ့်အလုပ်တစ်ခုကိုတခြားသူတယောက်ကိုခိုင်းလိုက်တာနော်ကိုလိုရမယ့်အလုပ်တစ်ခုကိုတခြားသူတယောက်ကိုခိုင်းလိုက်တာဥပမာပြန်ပြောလို့ရှိရင်ဒီမှာ America မှာရှိတဲ့စိတ်ပိုင်းတစ်ခုကို India မှာသွားလုပ်ဆိုပြီးခိုင်းလိုက်တယ် India ကအဲ့တက်ကိုလုပ်ပြီးတယ်ကိုယ်တိုင်လုပ်လို့ရှိရင်အဲ့ဒီအတွက်ကကုန်ကျစရိတ်များရင်များလိမ့်မယ်ဟုတ်ပြီနော်ကုန်ကျစရိတ်များရင်များလိမ့်မယ်တခြားလူကိုခိုင်းလိုက်တာမို့သူတို့ရဒီနေရာမှာသူတို့ professional ဆန္ဒမို့လို့သူတို့လုပ်တာပိုကောင်းအောင်လိမ့်မယ် outsourcing နဲ့ပတ်သက်လို့အတိအကျထင်ရှားဆုံးဥပမာကတော့ software program ရေးတာတွေပဲကိုယ်တိုင် website ရေးလို့ရတယ် company ကနော်ကိုယ် company ကကိုယ်တိုင် software ရေးလို့ရတယ်ကိုယ်တိုင် website တွေရေးလို့ရတယ်သို့တော့ကိုယ်တိုင်လုပ်လို့ရှိရင်ဘယ်လောက်ကုန်မလဲကိုယ်တိုင်လုပ်လို့ရှိရင်ကုန်ကျစရိတ်ကြီးတယ်များတာကြောင့်မို့လို့ကိုယ်တိုင်မလုပ်ခဲ့တဲ့တခြားလူကိုရော့မင်းငါ့ကိုလုပ်ပြီးပါဆိုခိုင်းလိုက်တယ်အဲ့ဒီတခြားလူဆိုပြီးခိုင်းလိုက်တဲ့ခါမှာအဲ့တခြားလူတွေကဒီအလုပ်မှာထူးပြူထားပြီးလုပ်နေရဲ့ကျွမ်းကျင်တဲ့သူတွေဖြစ်တာကြောင့်မို့လို့ဒီအလုပ်ကိုသူကောင်းကောင်းလုပ်နိုင်တယ်ကိုယ်တိုင်လုပ်လို့ရှိရင်ကုန်ကျမဲ့ကုန်ကျစရိတ်တဲ့သူတို့ကပို့ပြီးတော့ကုန်ကျစရိတ်သက်သာမယ်ပို့ပြီးတော့ professional ဆန်ဆန်လုပ်လို့ရလိမ့်မယ်ဒါကြောင့်မို့လို့ outsource လုပ်တယ်လို့ခေါ်တယ်ဥပမာပြင်ပြောလို့ရှိရင်ဥပမာစာအုပ်ထုတ်တဲ့လုပ်ငန်းဆိုပါစို့စာအုပ်ထုတ်တဲ့လုပ်ငန်းစာဖတ်စာအုပ်လုပ်တဲ့လုပ်ငန်းဆိုပါစို့ဖတ်စာအုပ်လုပ်တဲ့လုပ်ငန်းဆိုတော့ဒီဆရာတွေကစာလေးကိုရေးရင်လို့ရေးလိုက်တယ်နော်ရေးရင်လို့ရေးတယ်ဆိုတာကလည်းရေးနေရေးရတယ်ဖြစ်နိုင်တယ်ဘာခေါ်လဲဒီ word processing ဟိုနဲ့လုပ်တာလေးဖြစ်နိုင်တယ်နော်ပြီးတော့စနစ်မကျဘူးပေါ့ပြောချင်တာစာအုပ်ဖတ်စာအုပ်ထုတ်ဖို့အတွက်ကိုကြနနဖြစ်မနေဘူးပေါ့ပြီးတော့ဆရာတို့လည်းလို့ပဲဘာလို့လဲစာရေးဆိုရေးလိုက်ရေးပြီးအဲ့စာကိုဟိုဟာနဲ့word document နဲ့ပေးလိုက်တယ်စာတွေကမညီဘူးဒါပါမရှိဘူး font တွေလည်းသုံးချင်သုံးထားတယ်ပုံတွေဆိုတော့လေပုံတွေကိုကိုယ်သုံးထားကိုဆွဲထားတဲ့ပုံတွေကိုက folder တစ်ခုနဲ့ထည့်ပေးလိုက်တယ် figure ဘလောက်ဆိုပြီးတက်တယ်ဒီမှာ figure ဘလောက်ဆိုပြီးညွှန်ပေးလိုက်တယ်စာအုပ်ထဲမှာပေးလိုက်တယ်သွားဆိုပြီးအဲ့ဒါကိုတချို့လူတွေကဘာလုပ်လဲဆိုတော့အဲ့မှာ outsourcing ရတဲ့လူတွေကပေါ့သူကဒီစာအုပ်ထုတ်ဖို့အတွက်ကိုစနစ်တကျတော့ပြန်ပြီးတော့လုပ်ပေးတယ်ဒါမျိုးနော်အဲ့တော့ဟိုပေါ့အဲ့လိုမျိုး outsourcing လုပ်တယ်လို့ခေါ်တယ်ဒါမှမဟုတ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဆိုင်ရအကြီးပဲ
နော်ဆိုင်ရကြီးပဲဆိုစင်ရင်မှတ်ကိုရှိတယ်အမြတ်တွေအရှုံးတွေတွက်ကိုရှိတယ်ကိုတိုင်း accountant ခန့်လို့ရတယ်ဒါပေမဲ့ကိုတိုင်း accountant ခန့်มาတဲ့စာတက်ကျွမ်းနေတဲ့ accounting firm ကိုခေါ်လိုက်ပြီးတော့အလုပ်အပ်လိုက်တယ်သွားငါလုပ်ပြီးခိုင်းလိုက်တယ်အဲ့ဒါသက်ဆိုင်ရာ accountant လေးက accountant bookkeeper လေးကညနေဆိုလာတဲ့ voucher တွေတင်းသွားတယ်ဒါမှမဟုတ် voucher စင်းနဲ့ထည့်တယ်တပတ်တစ်ခါလုံးဟာမျိုး accountant ကြီးကလာပြီးတော့တွက်သွားပြီးဒီလိုဟာမျိုး outsourcing လုပ်ခေါ်တယ်ဒါမှတော့ပြောချင်တာကဒီတချို့ဒီရုံးနဲ့ပတ်သက်လို့ဒီမြန်မာပြည်လိုရုံးမှာဒီတာမန်ဒီ Word Excel ရိုက်တာလောက်တော့သိမသိတာနောက်ပိုင်းဆိုလို့ရှိရင်တကယ် professional report တွေပဲထွက်ဖို့အတွက်ဆိုလို့ရှိရင်အများကြီးသိတာပါလေ report format တွေကြားဖို့တွေ presentation ဖြစ်ဖို့တွေ portfolio စာအုပ်ပြင်တာမျိုးတွေအစအများကြီးသိတာထားပါတော့အဲ့လိုဟာမျိုးဆိုလို့ရှိရင်ကျုပ်ဟာမျိုးတွေကို outsource လုပ်လို့ရတယ်ဘာလို့ကိုလဲ labor cost တက်တာတဲ့နိုင်ငံတွေ labor cost တက်တာတဲ့ကိစ္စတွေကြောင့်မလို့ outsource လုပ်လို့ရှိတယ်ဒီကတော့ US မှာဝန်ထမ်းတယောက်ကိုခေါ်စာရေးခေါ်ခန့်မယ်ဆိုဘယ်လောက်ပေးရမလဲနိုင်ယူ$15ကျော်20လောက်ဒါလေးပြရထားပါတော့$15လောက်ဆိုလို့ရှိရင်အိန္ဒိယမှာဝန်ထမ်း300လောက်ရတယ်သူတို့ခိုင်းမယ်ပြော programmer ခေါ်တယ် American မှာ3000လောက်မှမပေးရင် programmer ခေါ်လို့မရဘူးအိန္ဒိယမှာ1000လောက်ပြီး3000လောက်ခေါ်ပေးရတယ်စဉ်းစားကြည့်ဘယ်ဟာပူကောင်းလဲဟုတ်တယ်မလားဆိုတော့အဲ့လိုကိစ္စမျိုးတွေကြောင့်မလို့ outsource လုပ်တာအဲ့ဒီသဘောတရားအတိုင်းပဲအဲ့ဒီသဘောတရားမှာဒီစာစီဆိုင်လုပ်တဲ့ကိစ္စမျိုးတွေကိုလည်းကိုယ်တိုင်ဝန်ထမ်းခေါ်ပြီးတော့ဝန်ထမ်းခန့်နေဆိုလို့ရှိရင်ဈေးကြည့်တယ်ဒါမှမဟုတ်ချားလူတွေရော့စီပေးလိုက်တယ်မျိုးတွေနော်ဥပမာနောက်နည်းနည်းချက်မြင်အောင်ပြောမယ်ဆိုလို့ရှိရင်ဥပမာဟိုထုတ်မယ်ပေါ့ဟို report တစ်ခုထုတ်မယ်ပေါ့စာအုပ်ထုတ်မယ်ပေါ့အဲစာအုပ်မှာဘာသာစကား၄မျိုး၅မျိုးလောက်နဲ့ထွက်မယ်ဘာသာစကား၄မျိုး၅မျိုးလောက်နဲ့ထွက်မယ်ဆိုတဲ့အခါမှာဟိုစာအုပ်တအုပ်နဲ့ presentation ပုံစံကြည့်အောင်လို့အနည်းဆုံးလိုက်စစ်ကြည့်ရတယ်အဲ့လိုမျိုးဖတ်စာအုပ်တွေရှိတယ်နိုင်ငံတကာဟိုဒီခုနီယာတို့ဒီထိုင်းမှာရှိတဲ့ဒီ BC စာအုပ်ဆိုင်တို့ချူလာလုံကောင်းစာအုပ်ဆိုင်တို့တွက်ကြည့်လို့ရှိရင်တွေ့တယ်ထိုင်းစာအုပ်ရှိတယ်အင်္ဂလိပ်စာအုပ်ရှိတယ် maybe တရုတ်စာအုပ်ရှိမယ်အဲ့သုံးခုကိုနှိုင်းယှဉ်ကြည့်လိုက်ပုံစံတူတယ် format တူတယ်ဟိုဗာလဲပုံရှိတယ်ပုံကဒီနေရာမှာဒီလိုပေါ်တယ်ထိုင်းစာအုပ်မှာလည်းအဲ့လိုမျိုးလေးပဲအင်္ဂလိပ်စာအုပ်မှာလည်းဒီလိုမျိုးလေးပဲတရုတ်စာအုပ်မှာလည်းဒီလိုမျိုးလေးပဲဟုတ်လားအဲ့လိုမျိုးဖြစ်ဖို့အတွက်ကိုတကယ်ကို professional sensor header တွေ footer တွေနဲ့စနစ်တကျလုပ်ဖို့ဆိုလို့ရှိရင်ကိုယ်ကိုယ်တိုင်လုပ်လို့မရဘူးတခြားလူတွေအဲ့လို outsource ပေးပြီးတော့လုပ်ရတာမျိုးရှိတယ်ပေါ့နော်ထားပါတော့ anyway outsource လုပ်တယ်ဆိုတဲ့ဟာကိုရှင်းပြမယ်နော် Word document တွေရှိတယ် Word document တွေမှာအားသာချက်ကပါလေဒီလိုလုပ်လာတဲ့ခါကျမလို့ဝန်ထမ်းတွေနည်းလာတယ်ဝန်ထမ်းတွေနည်းလာတဲ့အပြင်မှာ outsource လုပ်လို့လည်းရလာတယ်နော်ဘာဖြစ်လို့ဆိုတော့ဒီလို document တွေက electronic ပုံစံနဲ့တင်ထားတယ်ဒါမှမဟုတ်သူတို့တွေကို email နဲ့ပို့ရတော့လည်းကောင်း cloud storage နဲ့လုပ်ရတော့လည်းကောင်းပို့လို့ရလာပြီတဲ့ဒါကြောင့်မလို့ outsource လုပ်လို့ရလာတယ်ပေါ့နော် Word document အကြောင်းပြောသွားတာတခုလုံးကြီးက point ရပါလဲလို့ပြောလို့ရှိရင် word processor ဆိုတာဘာလဲစာစီစာရေးလုပ်တယ်နော် email နဲ့ပို့လို့ရတယ် cloud နဲ့သုံးလို့ရတယ်နော်အရင်ခေတ်ကလို့မဟုတ်တော့ဘဲနဲ့ပို့ပြီးတော့ efficient ဖြစ်လာတယ် word processor အဲ့တော့ outsource လုပ်ပြီးတော့ outsource ဆိုတာဒီ word တင်မဟုတ်ရှိသမျှအကုန်လုံး outsource လုပ်ခိုင်းလို့ရတယ် spreadsheet ဆိုတာက Excel လို့ပဲဆိုကြပါစို့spreadsheet က Excel ဒီလိုအကွက်တွေနဲ့အလုပ်လုပ်ရှင်းကိုဆို spreadsheet လို့ခေါ်တယ် Microsoft ကထုတ်တဲ့ခါကျတော့ဘယ်လိုခေါ်လဲဆို Microsoft Excel လို့ခေါ်တယ် Google ကထုတ်တဲ့ခါကျ Google Sheet လို့ခေါ်တယ် Apple ကပါလေ Apple လည်း sheet ပဲလားမသိဘူးနော် sorry ဆံမေးနေပြီ Apple မှာလည်းလို့ခေါ်တာရှိတယ်ထားပါတော့နာမည်လေးဒီလိုရှိတယ်အဲ့တော့ဒီလိုမျိုး spreadsheet ပေါ်လာတဲ့ခါမှာအသုံးဝင်ဆုံးကတော့ဘယ်သူတွေလဲလို့ပြောလို့ရှိရင် payroll clerk တွေကတော့အလွယ်ကူဆုံးနဲ့အဆင်ပြေဆုံးဖြစ်ခဲ့တယ်နော်ဘာလို့ဖို့လဲ monthly salary ဆိုတော့ကောင် wages လို့ခေါ်တယ်လုပ်ခတော့လည်းကောင်နော် wages တွေအများဆုံးအပြင်တစ်ပတ်တစ်ခါရှင်းနေရှိတယ်အဲ့လိုမျိုးလုပ်ဖို့အတွက်မှာ spreadsheet တွေကတော်တော်လေးသုံးဝင်ခဲ့အရင်တော့ဆိုလို့ရှိရင်သူတို့ရဲ့ဒီအလုပ်ချိန်နာရီတွေရဲ့လုပ်ခတွေကို manually တွက်ပြီးတော့စာပေးရတယ်နော်ဒါမှမဟုတ်ရှင်အဲ့လက်ရည်နဲ့တွက်ထားတဲ့ဟာတွေကို type ရိုက်ပြီးတော့ salary wage slip တွေထုတ်ပေးရတယ် salary wage slip တွေဘာလို့ထုတ်ပေးရလဲသိလားအဲ့ဒီမှာ80ကောင်းကတ်တယ်လက်မှတ်ထိုးပြီးရုံးခန်းပြန်သိမ်းထားရတယ် copy တစ်ချမ်းအောင်ရုံးခန်းပြန်သိမ်းထားရတယ်ဘာလို့လဲဆိုတော့အခွန်ဆောင်ပြီးပြီဆိုတဲ့အကြောင်းပြဖို့ပဲသုံးလို့ရှိရင်လည်းဝန်ထမ်းဘက်ကသိမ်းရတယ်ရှင်အရင်တစ်ချက်အရင်လုပ်လို့တော့ရုံးခန်းကသိမ်းတယ်ရုံးခန်းကဝန်ထမ်းတွေအားလုံးရဲ့ကိုစားဆိုပြီးသူတို့ကအခွန်စိတ်ကောင်း15ပြားပုံမှာလက်မှတ်ထိုးပြီးတော့တစ်ခါပြန်သိမ်းသွားတယ်သူတို့အဲ့ဒါအခွန်ရုံးပုံပြီးတယ်အခွန်ဆောင်ပြီးပြီဆိုရင်ဟာကိုပြဖို့တဲ့ကိုတိုင်းအဲ့ဒါအရင်တော့စနစ်ပေါ့နော်တချို့နိုင်ငံတွေမှာကုမ္ပဏီကဆောင်ပြီးတယ်ကိုတိုင်းအခွန်ဆောင်ရမယ်ဆိုတော့ self assessment
စနစ်ဖြစ်လာပြီဆိုလို့ချင်းဒီ payroll slip တွေကတက်တည်ပြဖို့ဖြစ်လာတယ်ဒီကကျွန်တော်တလားတော့လာကမလောက်ရပါလေလို့ပြောတဲ့ခါမှာဂျုံနေလို့ရှိမယ်မြုံနေလို့ရှိမယ်တချို့ဟာတွေကြတော့တချို့ကိစ္စတွေမှာကြတော့ဒုက္ခလားစာ pay slip တွေကိုပါ copy ကူပြီးတွဲတင်ပေးရတာရှိတယ်အဲ့ဒီလိုအတွက်ကိုသူကဒီလို slip လေးတွေထုတ်ပေးတာဖြစ်တယ်နော်spreadsheet တွေက spreadsheet နဲ့ဆိုလို့ရှိရင်ခုနပြော salary wage တွေက depends on hourly rate ပေါ်မူတည်ပြီးတော့เนาะလုပ်ခဲ့သော hour work ပေါ်မူတည်ပြီးတော့ automatic တွက်ပြီးတယ်သူက database နဲ့ချိတ်ဆက်ပြီးတော့လေဒီဟာကို deduction ကဘယ်လောက်ဥပမာ tax နဲ့ပတ်သက်လို့ဘယ်လောက် short insurance နဲ့ပတ်သက်လို့ဘယ်လောက် short เนาะဒီသားစုနဲ့နေလို့ဘယ်လောက် short ဆိုပြီးဟာကိုပါ formula ထည့်ထားလို့ရတယ်ဆိုလို့ကျင်တော့သူကဘာလဲဆိုသူ့ရဲ့အားသာချက်ကဘာလဲဆိုရင် embedded formula မဲ့ formula ပါပဲ embedded ဆိုတာဒီ Excel ထဲမှာရှိပြီးသားเนาะဟို Excel ကိုစပြီး install လုပ်လိုက်တဲ့အခါပါလာတော့ formula များရှိတယ်အဲ့ဒါကြီးနဲ့တွက်လို့လည်းရတယ်သို့မဟုတ်ရှင် macro ဆိုပြီးကိုယ်တိုင်အသိရေးပြီးတော့တွက်လို့လည်းရတယ် macro ဆိုတာဘာလဲမေးလို့ရှင်ဆိုင်မဟုတ်ဘူးเนาะ macro ဆိုင်ဟုတ် macro ဆိုတာ sorry စာရိုက် macra ဆိုတာprogramming script တစ်ခုဖြစ်တယ် macro ဆိုတာဘာလဲဆိုရင် macro ဆိုတာ programming script တစ်ခုဖြစ်တယ်ဟို program တစ်ပုဒ်အကြီးလည်းမဟုတ်ဘူး script လို့ပြောတာကြမို့လို့ तू ကတူတူလေးပဲလူရင်းတူရှင်းလေးပဲရေးထားပေးတာ formula ရေးတာမျိုးပဲနော်လူရင်းတူရှင်းရေးထားတာ formula နဲ့တွက်လည်းရတယ်ဥပမာ column 4ခု5ခုနဲ့ဥပမာဆိုတော့ overtime တွက်မယ်ပေါ့ overtime တွက်မယ် overtime မှာဘာပြောထားလဲဆိုတော့နိုင်40ကျော်လာလို့ရှိရင်ကျော်သွားတဲ့နိုင်40စာကို သူက hourly rate ကို 1.5 နဲ့မြှောက်ပြီးပေးလိုက်လို့ပြောလိုက်တယ်ဟုတ်ရှုပ်သွားပြီဟုတ်လားအဲ့လိုဟာမျိုးဆိုလို့ရှိရင် exam column နဲ့ column 9ခုလောက်တွဲရမယ်အစား program လေးရေးလိုက်တယ် program နဲ့တစ်ခါတွက်လိုက်တယ်နော် calculate လာပြော calculate overtime ဆိုအကုန်လုံးသူပြောလိုက်အတိုင်းတွက်သွားလိမ့်မယ်အဲ့လိုဆိုမြန်တယ်လွယ်တယ်လीနော်ကြည့်ရတယ်ရှင်းတယ်အဲ့လိုဟာမျိုးပေါ့နော်လူရင်းsorry programming script တွေတွက်ထားပြရရှိတယ်ဒါမျိုးဒါဥပမာပြောရနော်နောက်တစ်မျိုးဘယ်လိုလဲဆိုတော့မီတာပြကောက်တာမြင်မှုရမလားမီတာပြဘယ်လိုကောက်လဲပထမဆုံး unit တရားပဲစေနော်101 unit ကနေပြီးတော့ဆိုပါတော့199တိရတစ်စေ200ကနေ900တိရ201ကနေ900တိရတစ်စေဟုတ်တယ်မလားအဲ့လိုမျိုးကောက်တယ်ဆိုလို့ရှိရင်အဲ့ဒီဟာကြီးတစ်ခုလုံးကိုဒီ programming script နဲ့ရေးပြီးတော့ကောက်လို့ရတယ် Excel နဲ့လုပ်လို့ရှိရင် Excel column တစ်ခုချင်းစီလိုက် formula ရေးရင်ဖြတ်တော့မှားတတ်တော့အဲ့လိုမျိုး script ကိုရေးပြီးတော့တွက်လဲရတယ်သူပြောချင်တာကသူ့မှာ formula ရေးရိုးတဲ့ formula တွေလည်းပါသလိုရှုပ်ထွေးတဲ့အခုလို programming script လိုဟာမျိုးရေးပြီးတော့ macro ပေါ့နော်လုပ်တဲ့ဟာမျိုးလည်းပါပါတယ်အဲ့တော့အဓိကကဘာဖြစ်လာလဲလို့ပြောရင်သူစီ Excel သုံးခြင်းဒီအချိန်ကုန်သက်သာလာတယ်ခုနကပြောတဲ့ salary wage တွက်တဲ့ခါမှာအချိန်ကုန်သက်သာလာတယ်အဲဒီလိုမျိုး software ကိုသုံးလိုက်တာကြောင့်မို့လို့ဝန်ထမ်းပေါင်း clerk ဆိုပြီးခေါ်မယ်စည်ရေးပေါ့နော်တာမန်ရုံးစည်ရေးပေါင်းများစွာကိုအစားထိုးနိုင်တယ်ဆရာ Excel ရှိလေးတစ်ခုကရုံးစည်းရေးတွေကိုဘယ်လိုအစားထိုးသွားတာလဲပြီးဆရာမျိုးရှိလားရုံးတရုံးမှာလို့ရင်ကြည့်လိုက် sorry ရုံးတရုံးမှာလို့ရင်ကြည့်လိုက်ဘယ်လိုလုပ်ကြလဲ manual လုပ်တာအောင်ပြီးဆရာမျိုးကြည့်လိုက်နော် manual လုပ်ပြီဆိုရင်လာစာပြီးတော့မယ်ဟေ့နော်ဆိုရင်ဘာရင်လောက်ရလဲဝန်ထမ်းတစ်ယောက်က attendance အားလုံးကိုတွက်ရတယ်နော်ဝန်ထမ်းတစ်ယောက်ဆိုအဲ့ payroll တွေမှာ payroll ဌာနမှာရှိတဲ့ဝန်ထမ်းတစ်ယောက်ကဝန်ထမ်းတွေအားလုံးရဲ့လာစာဟိုပါပေါ့ attendance ကိုတွက်ရတယ်တကယ်တော့ကအရင်ဟိုးရင်စနစ်ကနေဆိုလို့ရှိရင်လာကုန်ပြီးမှလာစာပြီးတာဟုတ်လားလာကုန်ပြီးမှလာစာပြီးရဲဆိုတော့တရက်နေ့ကနေပြီး30ဆိုတဲ့30 31ဆိုတဲ့31အထိတက်ထားတဲ့ဟာတွေအကုန်လုံးကို31ရက်နေ့မှာစရင်ပိတ်ပြီးယူတရက်နေ့မှာတွေ့တရက်နေ့တရက်ထင်းနဲ့အဲ့ဒီရုံးတဲ့ရုံးစင်းအားလုံးကိုတွေ့ရတယ်ဟုတ်လဲနော်တရက်နေ့တရက်ထင်းနဲ့ရုံးတဲ့ရုံးစင်းကြီးအားလုံးဘယ်သူက under time ဘယ်သူက over time ဆိုတွေ့ရတယ်အဲ့လိုမလုပ်ချင်လို့ချင်းတနေ့တစ်ခါတွေ့နော်ပြီးရင်ခုနပြောတဲ့ hourly rate ဆိုတာရှိတယ်ဘယ်ဝန်ထမ်းကခုနနိုင်ထွက်လာပြီဟုတ်ပြီနော်နိုင်ထွက်လာ over time တွေ under time တွေထွက်လာပြီနော်အဲ့ over time တွေ under time ထွက်လာလို့ရှိရင်အဲ့ဒီဟာကိုဘယ်လိုခေါ်မလဲဒါအချိန်တွက်တာတယောက်ပတ်စံဘယ်လောက်ပြီးမယ်ဆိုပြီးတွက်တာတယောက်ဟုတ်လဲနော်
overtime ဘယ်ဝန်ထမ်းကို overtime ဘယ်လောက်ပေးရတယ်ဘယ်ဝန်ထမ်းကို time ဘယ်လောက်ဖြတ်ရတယ်ရှိတယ်အဲ့တော့ပတ်စံတွက်တာတရဒါသူက2ရက်နေမှာပြီးတွေ့ရတယ်ဒီအဲ့ဒါကိုအတီးပြုချက်ယူသူ့အထက်ကအရာရှိစီကအတီးပြုချက်ယူပြီးတော့ဝေတောင်းရတယ်3ရက်နေမှာ3ရက်နေမှာဝေတောင်းရတယ်4ရက်နဲ့5ရက်နေမှာဝန်ထမ်းတွေစီကိုပတ်စံရောက်လာတယ်အဲ့လိုနော်အဲ့တော့9ရက်နေမှာလက်ကပြီးရဖြစ်လာအဲ့တော့ဒါပါတော့တချို့လူကြီးကလာဆောင်31ရက်နေမှာအိမ်လာကပေးရမှာမဟုတ်လို့ကျွန်တော်တို့လာစာလေးယူပေးပါလာစာလေးယူပေးပါဆိုတဲ့ဟာဖြစ်လာတော့25ရက်နေမှာလာစာပြီးရဲဆိုရင်ဟာပြောင်းသွားတယ်25ရက် sorry 30ရက်နေမှာလာစာပြီးရဖြစ်လာ30ရက်နေ31ရက်နေမှာတက်လာစာပြီးနိုင်ဖို့အတွက်ကို25ရက်နေတက်လာစာတွေ့ရတယ်နော်တဘောတက်တူတူပဲထားလို့ပြောချင်တာအစ်စ်နေများတယ်ပြောချင်တာတနေတာနော်attendance ကိုလည်းယူရတယ်ဘယ်သူက overtime နဲ့ဘယ်သူက undertime နဲ့မှတ်နောက်တစ်နေ့မှာပတ်စံနဲ့တွေ့ရတယ်နောက်တစ်နေ့မှာအတီးပြုချက်ယူပြီးတော့ပတ်စံဘယ်တော့ထုတ်ခွင့်ပြုပါလဲဒီခန္ဓာကြီး department ကထုတ်ပြီးတော့တယောက်ချင်းစီပတ်စံခွဲပြီးတော့ပတ်စံတယောက်ချင်းစီခွဲပြီးတော့ပို့ရတဲ့ဟာလည်းရှိတယ်အဲ့ကြားထဲမှာရှုပ်တယ်ထပ်ပြပြမယ်စွမ်းအင်ဌာနလိုခါမျိုးနော်ကျောက်ဟိုမြင်တော့ software ရေးပေးမယ်ဆိုပြီးတော့ Ministry of Energy ကိုရောက်တော့ဘာဖြစ်လဲစွမ်းအင်မှာတဲ့ engineer တယောက်ကတဲ့သူကတော့သူတာဝန်ကျတဲ့နေရာတခုရောက်နေပြီဆိုရင်သူ့ရဲ့ရတဲ့လာကကိုလာကဘယ်လောက်ကိုဗန်နေထည့်ပေးပါသူ့ဘန်အကောင့်ကဘယ်လောက်ကျန်တဲ့အထက်ကသူ့အိမ်က cash လာထုတ်လိုက်မယ်သူ့အမျိုးသမီးက cash လာထုတ်လိုက်မယ်ကိုယ်စလင်လွှဲတာရေးထားပြီးသား cash လာထုတ်လိုက်မယ် cash ကဘယ်လောက်သူ့အတွက်ကိုဘယ်လောက်သူတာဝန်ကျတဲ့နေရာဘယ်လောက်ပို့ပေးပါဆိုပြီးတော့သူလာစာတစ်ခုကို3ချမ်းခွဲပြီးအောင်ပို့လို့ရတယ်နော်အဲ့လောက်ထိအရင်တော့ပေးဦးတွေကတွက်ခဲ့ရတယ်စဉ်းစားကြည့်တယ်ဘယ်လောက်များပြီအစိုးရဌာနတိုင်းမှာပေးဦးတွက်ဖို့အတွက်ကိုအဆင့်40ကျော်တယ်ရက်ပေါင်း20အချိန်ကြာတယ်စဉ်းစားကြည့်ရင်ဘယ်လောက်တောင်အချိန်ကုန်နေလဲဆိုတော့နော် efficient မဖြစ်တာရေဘာရေအစိုးရဆိုတဲ့အမှမခံဘူးနော်အဲ့တော့စဉ်းစားကြည့်ရင်အဲ့ဒါအားလုံးကိုအဲ့လောက်များတဲ့ဟာကြီးကို Excel လေးနဲ့လက်လိုက်တော့ဘယ်လောက်ဆင်ပြေသွားလဲအဲ့ဒါပဲနော်အဲ့ဆိုလို့ချင်းရက်ပေါင်း20လောက်အချိန်ပေးနေရတယ်ဆိုတော့ဝန်ထမ်း10ယောက်အတွက်ကို no ဝန်ထမ်းတယောက်30 40အတွက်ကိုပေးရိုးဝန်ထမ်းတယောက်ခန့်ထားရတဲ့သဘောဖြစ်မနေဘူးလားအဲ့လောက်တောင် work လုပ်ရှိတယ်နော်သူတို့ဝန်ထမ်းတွေရဲ့ like Skype kind of 10% လောက်အနည်းဆုံးပေါ့နော် 10% လောက်အနည်းဆုံးအောင်ပေးရိုးတွက်နေရတယ်ဝန်ထမ်းတွေဖြစ်နေတယ်ပေးရိုးနဲ့ချိန်ကုန်တယ်ဆိုတော့တိုင်းပြည်ရဲ့ 10% ဒီ waste ဖြစ်နေတာပေါ့ဝန်ထမ်းတွေ10%ကပေးရိုးနဲ့ waste ဖြစ်နေတာပေါ့နော်ဆိုတော့အဲ့ဒါမြင်နေတယ်အဲ့ဒီ spreadsheet တွေတခုကဘယ်လောက်တောင် revolution ဖြစ်သွားသလဲပေါ့ဒီမှာစကားလုံးလေးပါ revolutionize ခက်ကိုလုံးဝခက်ကိုသူတို့ပြောင်းလိုက်တယ်ဆိုစဉ်းစားကြည့်ဒီ period တစ်ခုတည်းနဲ့ဒုက္ခရောက်နေမနေဘူးနော်တော့ပေါ့ပဲနော်ဒီနေ့ခေတ်ကမှကြည့် period လာစားပေးရတာကခက်လို့လဲဆိုပေမဲ့ခုနအဆင့်တွေအများကြီးရှိတယ်အဲ့ဟာအားလုံးတခါတည်းအဆင့်ပြဖို့တက်ကိုဒီလိုလုပ်ခဲ့ရတယ်အဲ့မှာလည်းကြည့်လိုက်အနီတွေစိတ်နေတွေ့လိမ့်မယ်ဘယ်သူက in ဘယ်သူက out ဘယ်သူက in ဘယ်သူက out ဆိုတဲ့ရှိသေးရဲ့အဲ့ကြားထဲမှာကိုလိုကလန်ပါသေးလဲဆိုတော့ညတကောင်ရံကိုခွပြီးတော့အဝင်ထွက်လိုက်တာရှိတယ်ဥပမာ24 hour night shift center မျိုး24 hour shift center မျိုးဖြစ်လာလို့ရှိရင်သူ့အတွက်ကလာစားဘယ်လိုပေးရမလဲဆိုရှိတယ်နော်ဟုတ်ပါတော့ဒီလိုမျိုးရှုပ်ဆက်ခက်တဲ့ခါအများကြီးရှိအဲ့တော့အဲ့ဒီဟာပုံမူတည်ပြီးတော့special ပုံမူတည်ပြီးတော့သူ့ရဲ့ calculation တွေသူ့ရဲ့ graph တွေ chart တွေနဲ့ထွက်ပြီးတော့နော်ထွက်ပြီးနိုင်တယ်ပေါ့ဒါကြောင့်မလို့သူ့ရဲ့အာသာချက်တစ်ခုဖြစ်တယ်နော်နောက်တစ်ခုကလည်းကျောင်းသားတွေတယောက်ချင်းစီရဲ့အမှတ်ကို track လိုက်ချင်တယ်ဆိုလို့ရှိရင်လည်းဒီလိုဟာမျိုးနဲ့ track လိုက်လို့ရတယ်အောင်မှတ်တွေကဘယ်လိုကြားမှတ်တွေကဘယ်လိုအနည်းတွေအစိမ့်တွေအဝါတွေနဲ့နော်အမှတ်တွေကိုလိုက်ကြည့်နေလို့ရတယ်တဲ့ဆိုတော့ဒါပဲနော် spreadsheet တွေဘာလုပ်ပေးလဲ spreadsheet လို့ပြောလို့ရှိရင်သူဒီမှာသူ့ရဲ့ point ကတစ် point လေးပဲရှိတယ် embedded formula ဒါမှမဟုတ် macro ကိုတုံးသွားပြီးတော့လုပ်လို့ရတယ်ဆိုတာသူ့ရဲ့ the point ဘယ်နော်ဒီပြောသွားတဲ့အစအဆုံးကြီးမှာ point ရပါလဲမေးလို့ရှိရင် embedded formula known as macro ဆိုတဲ့ဟာ point ပဲအဲ့ဒါနဲ့နော် easier spreadsheet တွေလုပ်သွားလို့ရတယ် point နောက်တစ် point လောက်ပြောပါဆိုလို့ရှိရင်တော့ဒါပဲပေါ့ကွာဒီမှာ graph တွေ chart တွေထွက်တယ်ပေါ့နော် graph တွေ chart တွေနဲ့ presentation တွေလုပ်လို့ရတယ်ဆိုတာမျိုးတော့နောက်တစ် point ပဲဖြစ်မှာပေါ့နော်ဒါပြီနော် okay ဒါ spreadsheet ဆက်ကြည့်ရအောင်အဲ့တော့ဒီမှာလေးအခုမှပြောသွားတယ် graph တွေ chart တွေထုတ်ပြီးတော့ကျောင်းသားတစ်ယောက်နဲ့အမှတ်ဘယ်လောက်ပွားသလဲ compare လုပ်လို့ရတယ်နောက်သူရဲ့ average အဖြစ်တချို့ကျောင်းသားတွေက
ဘေဘာသာတွေမှာအတန်ပြီးဘေဘာသာကြတော့မတရားအားနေနေလေဆိုရင်ဟာမျိုးဖြစ်နေသလား average line လေးဆွဲပြီးတော့ကြည့်ရရတယ်နောက်တစ်ခုကဒီတော့ဆိုရှင်ကျတို့ဟိုဘာပေါ့နော်အမှတ်ချစ်ပြီးဆိုလို့ရှင် XCI ကဘာလုပ်လဲဆိုရှင်ဒီလိုချလိုက်တယ်ဟိုထားပါတော့0ကစတာပေါ့0လုံးဝအမှတ်မရဘယ်နည်းရောက်လဲ1ကဘယ်နည်းရောက်လဲ2ကဘယ်နည်းရောက်လဲ3ကဘယ်နည်းရောက်လဲဆိုပုံတယ်ထားပါတော့အမှတ်100ပေါ့ဒီကနေ100ဒီပုံလို့ရှင်သူ့ရဲ့စာအုပ်အပုံကဒီလိုဖြစ်နေရမယ်ဆိုသတ်မှတ်ချက်ရှိတယ်အလင်းပါဒီလိုဒါဆိုဘာဖြစ်လဲဒီမိကုန်းဒီမျှတာတယ်လို့ဆိုတယ်အကယ်၍အဲ့လိုမဟုတ်ဘဲနဲ့ဒီလိုကြီးဖြစ်နေရဆိုရင်ရောသူ့မိကုန်းကအရန်လွယ်နေပြီဟုတ်လားဒီလိုဖြစ်နေရဆိုရင်ရောသူ့မိကုန်းကအရန်ခက်နေပြီတော့ဘာလားမသိဘူးနော်ဒါပါလေဒါဆိုရင်မိကုန်းက easy ဒီမှာဒီမိကုန်းကmedium အလဲလဲလောက်ရှိမယ်ဒီမှာဆိုရင်ဒါမိကုန်းကခက်တယ်ဟုတ်လားတော့ဘာလားမသိဘူးသူကစာအုပ်တွေတစ်မှတ်ရတဲ့အပုံ4မှတ်ရတဲ့အပုံ5မှတ်ရတဲ့အပုံ10မှတ်ရတဲ့အပုံစသဖြင့်ကျောင်းသားရဲ့အဖြေပါပုံလိုက်တာကျောင်းကျူရှင်ပေါ့ပါထားပါကျူရှင်မှာကျူရှင်ကုလုံးကြီးက section 5ခုရှိတာ5ခုဆိုတော့8 5 40 300ကျော်400လောက်ရှိတယ်ကျောင်းသားပေါင်း300ကျော်400ကျော်ရဲ့အဖြေပါပုံလိုက်တာအဲ့လိုကြီးဖြစ်သွားတယ်ဘိုးကြီးကရှိတယ်ငါဒီထောက်ငါမေးခွန်းတွေ့တယ်ငါဒီကငါမေးခွန်းဖြတ်တယ်စသဖြင့်နော်အဲ့လိုမျိုးတွေသိနိုင်တယ်ဆိုတော့ထားပါတော့သဘောတရားကဒီလိုပဲပေါ့နော်ဆို average ကကြည့်လိုက်ပြီးဟာလွယ်နေလားမြန်နေလား above the average ကဘယ်နည်းလဲ below the average ကဘယ်နည်းလဲအောက်မှတ်ကဘယ်လောက်လဲဂုဏ်ပြုတာဘယ်လောက်လဲဆိုရဲ line လေးတွေနဲ့တားကြည့်ပြီးတော့ကျောင်းသားတွေရဲ့ performance ကိုဘယ်လောက်ဖြစ်နေတယ်ဆိုတာကိုလေ့လာကြည့်လို့ရတယ်နော်ဒီလိုအားသာချက်တွေရှိတယ်နောက်ဒါ compare to each other လို့ရတယ် chart တွေကိုသုံးပြီးတော့ progress ကိုနော်ဟို given time period ဘယ်လောက်တက်တာလဲဒါပြီး rolling average နဲ့ကြည့်လို့ရမယ် conditional formatting ဆိုတာဘာလဲဆိုတော့ရှင်ခုနပြောတဲ့အောင်မှတ်ကြတာဘယ်နည်းအောင်မှတ်ကဘယ်နည်းဂုဏ်ကူးကဘယ်နည်း40နဲ့60ကြားဘယ်နည်းနော်0ကနေပြီးတော့40ကဘယ်လို40ကနေ60ကဘယ်လို60ကနေ80ကဘယ်လို80ကနေ100ကဘယ်လိုဆိုရဲဒါမျိုးနော်အယောင်တွေနဲ့နော်ဒါဆိုလို့ရှိရင်ဒါအနီရောင်ဒီမှာဆိုဒီကောင်ဆိုလို့ရှိရင်အဝါဒီကြားထဲမှာဆိုရင်အဝါရောင်နဲ့ပြနော်ဒီကြားထဲမှာဆိုရင်အပြာနဲ့ပြနော်အပြာနဲ့ပြဒီကောင်ဒီကြားထဲမှာဆိုရင်အစိမ့်နဲ့ပြဆိုတာမျိုးနဲ့အဲ့လိုမျိုးနဲ့သူကလိုက်ပြခိုင်းလို့ရတယ်အဲ့ဒီကမှုကြည့်ပြီးတော့ဘယ်အရောင်များနေတယ်လဲဆိုတော့ပြန်ကောက်လို့လည်းရသေးရဲ့အဲ့လိုဟာမျိုးကိုဘယ်လိုခေါ်လဲ conditional formatting လို့ခေါ်တယ်အဲ့ conditional formatting နဲ့နော် conditional formatting နဲ့ကြည့်လို့ရတယ်ပေါ့နော်နောက်တစ်ခုကလည်း function ဆိုတာရှိတယ် function မှာလည်းဘာရှိတယ်ဆိုသူမှာ sort လုပ်ရတယ် sort လုပ်တဲ့ဆိုတဲ့အခါမှာလည်း a to z ကိုသွားမလား z to a ကိုသွားမလားတနည်းအားဖြင့်ပြောလို့ရှိရင်တော့ ascending စီမလား descending စီမလားဆိုပြီးသိလို့ရတယ် average ရှာမလား minimum value maximum value တွေ mean median မုတ်တွေအကုန်ရှာလို့ရတယ်နော်ဆိုတော့ဒါတွေအကုန်တွက်လို့ရပါတယ်ပေါ့ပြီအဲ့တော့တခုကဘာလို့ရလဲလို့ပြောလို့ရှိရင်ဆိုတော့ကျောင်းမှာ report တွေထုတ်မယ်ပေါ့ report ထုတ်မယ်ဒီ report ကပဲ report ပဲပြောမယ်ဆိုလို့ရှိရင်ကျောင်းသားတွေရဲ့average အမှတ်ကဘယ်လိုကျောင်းသားရဲ့အောင်မှတ်ကဘယ်လိုဟိုဘယ်လို chapter မိခွန်းနံပါတ်ဘယ်လောက်ဒီကိုတော့ကျောင်းသားတွေကဘယ်လိုမျိုးရတာပါတယ်စသဖြင့် report ရေးမယ်ဆိုရင် Excel ထဲမှာရိုက်တော့ Excel ထဲမှာခုနပြောဘာ chart တွေ graph တွေပိုက်တွေပြင်ရောအချာလေးအောင်မှမင်းလေးအောင်မှဘယ်လိုရှိပါတယ်ခါညာအခုပြင်ရောဟုတ်ပြီပြီးသွားရင်အဲ့ဒီ Excel ထဲမှာရိုက်ထားတဲ့ဟာတွေကို copy ယူပြီးတော့ Word ထဲကိုထည့်လို့ရတယ်အဲ့လိုအားသာချက်ရှိတယ်နော် Excel ထဲမှာရိုက်တဲ့ဟာတွေကိုနော် Excel ထဲမှာရိုက်တဲ့ဟာတွေကို copy ယူပြီးတော့ Word ထဲကိုထည့်လို့ရတယ် Excel ထဲမှာရိုက်ထားတဲ့ဟာတွေ Word ထဲမှာရှိတဲ့စာတွေကို copy ယူပြီးတော့ PowerPoint ထဲမှာပြလို့ရတယ်တွေ့လားဒါကြောင့်မလို့ blog တင်ပြတယ်အရင်တော့ကဆရာတို့ဖြစ်တစ်ခုမှာတော့ဆိုလို့ရှိရင် Excel ထဲမှာရိုက်ထားတဲ့စာကို Word ထဲကိုပြန်ထည့်လို့မရဘူးပြန်ရိုက်ရတယ်ပြန်ဆွဲရတယ် Word ထဲမှာရှိတဲ့ဟို chart လေးနဲ့ပြန်ဆွဲယူပါတယ် copy ယူပြီးတော့အဲ့လို paste လို့မရဘူးအဲ့လိုမျိုးအားနည်းချက်လေးရှိတယ်အခုကျတော့ Word Excel PowerPoint database ပါအကုန်လုံးဟိုဘက်ဒီဘက်ကူးလို့ရတယ်နော် copy ကူးလို့ရတယ်အဲ့တော့နောက်တစ်ခုကဘာရှိလဲလို့ပြောလို့ရှိရင် database ရှိတယ်
database ကဘာလဲဆိုတော့ဒီ Microsoft ထဲမှာဆိုရင် Microsoft Access လို့ခေါ်တယ်နော်ဖွင့်ကြည့်ကြည့်ပါသူ Windows ထဲမှာလည်းရှိတယ် Microsoft Access ဆိုတာလည်းရှိတယ် database ဆိုတာဘာလဲလို့ပြောလို့ရှိရင် data တွေထည့်ထားတဲ့ base လို့ဆိုတာ database လို့ခေါ်တယ်နော် Excel နဲ့ database ကဘာကွာလဲပေါ့ Excel ထဲမှာလည်းဆရာကြီး data တွေသိမ်းလို့ရတာပဲ Excel ထဲမှာလည်း data တွေသိမ်းလို့ရတာပဲဒီaccess မှာလည်း data တွေသိမ်းလို့ရတာပဲသူတို့နှစ်ခုကဘာကွာ data သိမ်းလို့ရတာချင်းသူတို့နှစ်ခုကဘာကွာလဲလို့မေးလို့ရှိရင် Excel ဆိုပြီးမှခုနကပြော formula တွေနဲ့လုပ်လို့ဖြစ်တယ် Excel ဆိုပြီးမှ formula တွေနဲ့လုပ်လို့ဖြစ်တယ်ဒီ Microsoft Access ဒီ database ဒီdata တွေနဲ့လုပ်လို့ဖြစ်တယ် data manipulation လို့ခေါ်တယ်နော် data manipulation လို့ခေါ်တယ်data manipulation ဆိုအဲ့ဒါမျိုးလုပ်လို့ရတယ်ပေါ့ကဲဟုတ်ပြီ section ပြမယ်ဘယ်လိုမျိုးပါလိမ့်မယ်နော် HR မှာဆိုလို့ရှိရင်နောက်တော့ computer software တွေပုံမှန်ပြောင်းခဲ့တယ်သူတို့ရဲ့ personal data တွေကိုတင်ထားတယ်နော်database software နဲ့တင်ထားတယ်ပေါ့နော်ဘာလို့ရလဲလို့ပြောလို့ရှိရင် cross check လုပ်လို့ရလာတယ်ပြီးရှင်းပြမယ်နော်ဘာလဲဆိုတော့ဒီ database သုံးပြီး cross check လုပ်လို့ရလာတယ်ဒီမှာပြီးသားဥပမာကြီးကနည်းနည်းလေးခက်တယ် cross check ဆိုတာဘယ်လိုလဲဆိုတော့သူ့ရဲ့ experience တွေ qualification တွေ personal quality IT skill တွေနဲ့ဘယ်လိုတက်လာလဲပြီးတော့သူက short list လုပ်လိုက်တယ်ဒီမှာအဲ့ပုံမူတည်ပြီးတော့မှနောက်ဘာလုပ်တယ် transfer လုပ်တယ်ဘာလုပ်တယ်ညာလုပ်တယ်ပြောသွားတယ်ဒီပေးထားတဲ့ဥပမာကြီးကနည်းနည်းခက်နော်ဒါနည်းနည်းလေးပူလွယ်တဲ့ဥပမာလေးနဲ့ကြောင်းပြောပြမယ်နော်တကယ်ဖြစ်ခဲ့တဲ့အဖြစ်တစ်ခုရှိတယ်ကျတော့ဆရာကိုယ်တိုင်ဂျုံခဲ့တာပေါ့နော်ကိုယ်တိုင်လုပ်ပေးခဲ့တာပေါ့ MWEA လို့ခေါ်တယ်ဒါဆိုတော့ဒီမှာ comment MWEA လို့ခေါ်တယ်မြန်မာ Women Entrepreneur Association လို့ခေါ်တယ်အဲ့ဒီအဖွဲ့ကြီးမှာမျိုးသမီးလုပ်ငန်းရှင်တွေဆောက်ရှင်လုပ်ငန်းရှင်တွေပေါ့နော်ရှိကြတယ်ပေါ့ပညာရှင်တွေရှိကြတယ်ပေါ့အဲ့ဒီခေတ်ကဆိုလို့ရှိရင်ဘယ်လောက်ရှိပြီလဲဆိုတော့တွားပြီးတော့ဒီပေးတော့ဆိုရင်2017 12ဝန်းကျင်လောက်မှာသူတို့ဟိုပါပေါ့ member ဥပဒေ1400လောက်ရှိတယ် member ဥပဒေ1400လောက်ရှိလုပ်ငန်းရှင်တွေကြီးပဲနော်တစ်ခါဝင်ကျင်လို့ရှိရင်150သိန်းလောက်ပေးရတယ်ကြည့်ရ member 5သိန်းလောက်ပေးရတယ်လူငွေပေါ့နော်အဲ့ဟာကိုတော့1400လောက်ရှိတယ်ဘယ်လိုလုပ်တာလဲစာအုပ်ကြီးရှိတယ်ဒါတော့ထူစာအုပ်ကြီးစာအုပ်တစ်အုပ်ကိုရောက်200လောက်ထားတယ်တနည်းဘာဖြစ်လာလဲဆိုတော့ဂျပန်ကနေပြီးတော့ message ပို့လာတယ်ဂျပန်ဘယ်လို message ပို့လာလဲဆိုတော့နေပေါင်း30 around 32 38ဒီအသက်က33ရှိရမယ် first degree က medicine နဲ့ပတ်သက်တဲ့ဟာပေါ့နော်နဲ့ plus MBA လို့ဟာမျိုးရှိရမယ်ဂျပန်အတွေ့အကြုံရှိရမယ်ဂျပန်စကားတက်ရင်ကောင်းတယ်နောက်တစ်ခုကဘာလဲဆိုတော့ cosmetics တို့လို့ရှိရင် healthcare လို့ဟာမျိုးမှာလုပ်နေအလှကုန်နဲ့ပတ်သက်လို့လုပ်နေရမယ်နော်3လဂျပန်မှာလာပြီးတော့သင်တန်းတက်နိုင်တဲ့လူဖြစ်ရမယ်အဲ့ဒါကို3ရက်သူတို့လုပ်ရှင်တယ်ဟုတ်ပြီချစ်ချီရေးပေါ့ကွာချစ်ချီရေး program ပို့ပြီးပြောတယ်အချက်ပဲတစ်ချက်တယ်1 2 3 4 5 6ချက်နဲ့ညီရမယ်ဘယ်တော့အချက်6ချက်နဲ့ညီတဲ့ဒီ3ယောက်ကိုသူကလုပ်ရှင်တယ် scholar ပေးမယ်ပေါ့ကွာသဘောอ่ะနော်အဲ့ဒီ email ကခုနပြောတဲ့အသိဉာဏ်ကျုံကန်းရောက်လာတယ်တစ်ပတ်အတွင်းအကြောင်းပြန်ပေးပါတစ်ပတ်အတွင်းအကြောင်းပြန်ပေးပါဆိုအဲ့ဒီမှာရှိတဲ့ဝန်ထမ်းတွေကတကယ်ဖြစ်တာနော်ဒီကိစ္စတကယ်ဖြစ်ခဲ့တာအဲ့ဒီ2010ဝန်းကျင်မှာတကယ်ပြဿနာအကြီးကြီးဖြစ်ခဲ့တဲ့ပြဿနာခေတ်တရားပြောင်းသွားပြီကျွတ်တော်ကြီးရရှိနေပြီအစိုးရပြောင်းသွားပြီပိုင်းကဆိုဘက်ကနေကောက်ခေါ်တာမြန်မာ women promotion ပိုင်းကနဲ့လောက်တာပေါ့နော်အဲ့လိုမျိုးခေါ်လို့ဒီခွင့်ရေးတာဖြစ်အဲ့ဒီဟိုဘက်ကနေပြီးတော့ခေါ်တော့ဝန်ထမ်းတွေကဘာစလုပ်ရလဲဆိုတော့ member တယောက်ချင်းစီရဲ့စာရင်းကိုကောက်ရတယ်ဒီဟာနဲ့ကိုက်ညီတယ်ဟာအဲ့တော့စာအုပ်ကြီးကိုဖွင့်လိုက်တဲ့ဖွဲ့ဝင်နံပါတ်1သူပဲဆမ်မာကြီးတို့စောမုံငယ်ပေးပြီနံပါတ်2ဆမ်မာကြီးတို့ခင်ဆွေဦးတက်ကြီးနေပြီ80ကျော်တယ်
နောက်ဆရာမကြီးဘယ်သူအဲ့လိုလုပ်ရတာစဉ်းစားကြည့်ဘယ်လောက် efficient ဖြစ်မလဲefficient မဖြစ်တာလေအဲ့တော့နေ့လယ်7 နာရီတိုင်းမနေ့9 နာရီလောက်က email ဝင်တယ်နေ့လယ်7 နာရီတိုင်းကြော်သွားတယ်အဲ့မှာပထမဆုံးစာအုပ်တအုပ်တနည်းအားပြောရှင်စမနာ200တောင်မကုန်သေးဘူးဝန်ထမ်းအယောက်ဝန်ထမ်းတွေ member အယောက်200မကုန်သေးဘူးအဲ့လိုလုပ်လို့ရှိရင်ငါတို့400 500သာကြာသွားမယ်ဒါရက်ပြီးမှမဟုတ်ဘူးအဲ့တော့ဒီလိုလုပ်ရအောင်ဆိုပြီးဘာလုပ်လဲဆိုတော့ဥက္ကဋ္ဌသမီးရှိလားတူမရှိလားနော်မရှိဘူးဟိုဒုဥက္ကဋ္ဌအတွင်းမှု member ဘယ်သူရှိလားဖုန်းနေလိုက်စက်အဲ့ရှိမှလည်းရှိမှဖြတ်သွားလို့ရှိရင်လည်း member တယောက်ပေါ့နော်အတင်းတခြားကိစ္စလာတယ်အဲ့ညီမလေးလောင်းနင်းဒီလိုလား first degree လား second degree လားဘာလိုက်ရလားမေးနော်အဲ့လိုနဲ့နီးစရပြီးမေးပြီးတော့ဒါကိုပို့လိုက်အဲ short list တွေကနော် short list တွေပါကဂျပန်သွားမယ်ပါကဆိုပြီးတော့ထွက်ဓာတ်ပုံတွေပါလေးတင်ဆိုတော့ပြဿနာတက်ကောဥက္ကဋ္ဌတို့ရုံးခန်းတို့ကမျက်နှာလိုက်တယ်ဘက်လိုက်တယ်ဘာဖြစ်လို့လဲပေါ့သူတို့သမီးမပါလို့သူတို့သားမပါလို့သူတို့ကိုယ်တိုင်မပါရလို့ဘာညာဖြစ်ကုန်နားလည်လားမသိဘူးနော်ခုနပြောလို့အဆင်ပြေသလိုလေးလုပ်လိုက်ရတာဟုတ်ဖြစ်တော့ဟိုနောက်ဆုံးမိခေါင်းပေါ်တက်ဆောင်ဒီဥက္ကဋ္ဌကိုခေါင်းတက်ဆောင်တာပေါ့နော်ဥက္ကဋ္ဌတာဝန်ယူပါဖြစ်ကုန်အောင်အဲ့တော့အဲ့ဒီအချိန်မှာတော့ပြောရရင်တော့ဝန်ထမ်းစာနေပဲသွားမယ်ဆိုတော့3 ယောက်ကဖြတ်လိုက်ရတယ်မသွားဖြစ်တော့ဥက္ကဋ္ဌနေပြီးတော့ဇာနဲ့ထင်တာဟုတ်any ဝါဆိုရှိတယ်ကွန်ပျူတာလောကမှာတကယ်ဆရာမကြီးပေါ့နော်any ဝါတောက်လောင်အဲ့ဒီကိုဒါလေးကူပြီးအောင်ဆိုပြီးတော့ database ရေးခိုင်းတယ် database မှာခုနကပြောတဲ့ဟိုပါပေါ့နော် member ရဲ့ information ထည့်တယ် member တယောက်ချင်းစီရဲ့ language skill member တယောက်ချင်းစီရဲ့ first degree second degree member တယောက်ချင်းစီရဲ့အလုပ်တွေ့ကြုံလက်ရှိလုပ်နေတဲ့အလုပ်တွေဘာတွေရှိလဲပါလားအကုန်လုံးထည့်ပေးထားတယ်ထည့်ပေးပြီးတော့သူတို့ member တယောက်အယောက်1400ကျော်ရထည့်ပြီးရင်report ထုတ်တယ်ပေါ့ report မှာခုနက query ဆွဲထုတ်တဲ့အခါမှာ member ခုနကအသက်နဲ့လည်းတွက်လို့ရတယ် first degree ဘာ degree ဂျပန်လို့ပြောတတ်လားတို့နော် language မှာဂျပန်လို့ပြောတတ်လားတို့ education မှာလည်း first degree ပါ second degree ပါလေတို့third ပေါ်မှာဆိုရှင်လုပ်ငန်းလုပ်နေတဲ့အလုပ်ကိုင်ဆိုလို့ရှင်လုပ်ငန်းရဲ့လိပ်စာလုပ်ငန်း2 ခု 3 ခုရှိတယ်2 ခု 3 ခုလိပ်စာလုပ်နေတဲ့လုပ်ငန်း industry တွေလည်းပါမယ်စသဖြင့်အဲ့ဟာတွေနဲ့ဘူးဒီဖတ်ဆိုပြီးဆွဲထုတ်ပြလိုက်တယ်900လောက်တက်လာတယ်အမှအဲ့900ကိုတော့ဖုန်းဆက်လိုက်တော့သူတို့ပြောခဲ့တဲ့ case scenario ရဆိုလို့ရှင်တော့ဆက်လိုက်တော့ဆိုတော့900ထဲနဲ့ဖုန်းဆက်ပြီးတော့မှမတော့လောက်ရတာ very simple or at least သူတို့ဘက်က email ဝင်လာရဲဆိုရှင်ဖတ်ဆိုဒီ clone နဲ့ပြန်နိုင်ဝက်တနာရီတွင်သူပဲဝါဆိုတာထွက်နေတယ်နော်အဲ့ပုံမူကြည့်ပြီးမှသွားမယ်မသွားတော့ကျွန်တော်ပြန် interview လုပ်ပြီးတော့ဒါပို့လိုက်တယ် very simple ဒါမျိုးဒုံမို့ရှင်နောက်တစ်ခုကဘာလဲဆိုရင်ဆိုတော့ project တစ်ခုပေါ်တယ် project ကဘာလဲဆိုပြည်မျိုးမှာရှိသောလက်မှုလုပ်ငန်းလုပ်နေသောမျိုးသမီးများနော်ဆိုတော့အမှဂျပန်ကနေပြီးတော့ခဏ8တစ်ခုလာပြီးပေါ့သူတို့ရဲ့ဒီအခု grant တစ်ခုပေးခြင်းတယ် grant တစ်ခုပေးခြင်းတယ်ဆိုတာပြည်မျိုးမှာရှိတဲ့ handicraft လုပ်နေမျိုးသမီးကိုပေးခြင်းတယ်ပေါ့ဒါမှမဟုတ်သူတို့ခစ်တွေကပြည်သူတို့ပတ်သက်တဲ့အမှုပညာတွေလုပ်တဲ့ handicraft လုပ်တဲ့ဟာလေးကို promote လုပ်ရှင်တယ်ပေါ့ဆိုရင်အဲ့လိုမျိုးဆိုရင်ဒီဘက်ကနေဆက်ပြီးတော့ database ကိုခေါ်လိုက်မယ်ပြည်မျိုးမှာပြည် handicraft လုပ်နေတဲ့လုပ်ငန်းရှင်များအားလုံးကစီးရင်ကြပါတယ်သူတို့ခေါ် interview ပြီးခဏ grant ပေးလိုက်ရုံပဲဟုတ်လားဆိုအဲ့လိုမျိုး database ရှိမှအဆင်ပြေမယ် database ကိုပြောလို့ရှိရင် database ကိုပြောလို့ရှိရင်အရင်တော့ပြီးခဲ့တဲ့ဟိုရှေ့ chapter မှာပြောခဲ့တဲ့ဟာတွေကိုမှတ်မိမလားမသိဘူး database ဆိုဘယ်ရစားလဲ database ဆိုတာ data field လာစားတယ်ဒီ field လာတယ် field ပြီးလို့ရှိရင်ပါလာတယ် record လာတယ် record လာပြီးတော့ file လာတယ် file လာအဲ့ file ကိုလည်းဘယ်လိုခေါ်လဲ table လို့ခေါ်တယ်အဲ့ table ပေါင်းများစွာ table ပေါင်းများစွာပေါင်းလိုက်လို့ရှိရင်ဘာဖြစ်လာလဲ database ဖြစ်လာတယ်နော်အဲ့ဒီ table တွေကအချင်းချင်း connect လုပ်ထားတယ်နော် database ဆိုတာဘာလဲဆိုတာအဲ့လိုပြန်မှတ်မိလားဟိုရှိမှာတော့ file သိနေဆိုတာစနစ်ရှိခဲ့ဘူးလေ file တစ်ခုဖြစ်လာဖို့အတွက်ကိုဘာလဲလို့လဲ data field တွေရှိတယ် data field တွေနဲ့ field ဆိုတာ column လေနော်ဒီ record တွေလာတယ် record တွေလာတယ်ဘာဖြစ်လာလဲ table ဖြစ်လာတယ် file ဖြစ်လာတယ်နော် table တွေ file တွေက more than one table more than one file ဖြစ်လာပြီးတော့အဲ့ဒီ table ချင်းချင်းရတယ်အချင်းချင်းချိတ်ဆက်လို့ရတယ်ချိတ်ထားတယ် database ဖြစ်လာတယ်ရပြီနော် data တွေသိမ်းထားတဲ့ base ဆိုတော့ database ကိုခေါ်တယ်နော်ဒါလေးမှတ်လို့ရပြီနော် MWE ရဲ့ကိစ္စကြီးကမမှတ်ပါနဲ့သဘောတရားဒီလိုရှိရဆိုတော့သိရပြီပေါ့နော်
ဒီလိုဟာမျိုးတွေကို query ခေါ်တယ်အဲ့လိုဟာမျိုးဘယ်လိုခေါ်လဲ query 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 ခေါ်တယ်လို့ခေါ်တယ် database query ပေါ့ကွာ query ခေါ်လိုက်တယ်ပေါ့ query ဆိုတဲ့သဘောမှာဗာလဲဆိုတော့inquiry လုပ်တဲ့တူပဲ inquiry လုပ်တဲ့သဘောပဲเนาะမင်းစီမှာဒီလူတွေရှိလားလို့မေးတာเนาะမင်းဒါတွေသိလားဆွဲထုတ်တာဒါလေ query ဆိုတာဗာလဲခုရှိမှလည်းသင်ခဲ့ဘူးတယ်ဆရာရှိမှအမြဲတမ်းပြောခဲ့တယ်လို့ဗာလေ rule တစ်ခု criteria တစ်ခု filter တစ်ခုနဲ့ဆက်ထုတ်လိုက်တယ်တွက်ထုတ်လိုက်တယ်ဆိုတဲ့အခါမှာ query ဖြစ်လာတယ်ဘာလို့ခြင်းလို့လဲ query ခေါ်တဲ့ဟာဘာလို့ခြင်းလို့လဲ information လို့ခြင်းလို့ဟုတ်လားဒီရှိတဲ့အဲ့တော့ဘာဖြစ်သွားလဲ database ဆိုတာဗာလေ data တွေရှိထားတယ် query report တွေခေါ်ထုတ်ပြီးတော့ information ဖြစ်ပြောင်းလဲဖို့အတွက်ဖြစ်တယ်ခုနကရှိနေတဲ့ database ထဲမှာရှိနေတဲ့အမျိုးသမီးတယောက်ချင်းစီရဲ့အကြောင်းငွေတွေပါတယ်လုပ်ငန်းတွေပါတယ်ဘွဲတွေပါဒီတိုင်းပြောသူရှိလို့ချင်းဘာသိပဲရှိတယ်ဘာသိပဲမှမရှိဘူးအဲ့ဒါကိုဟာဂျပန်သွားဖို့ဆိုကိစ္စဖြစ်တာ information ဆွဲထုတ်ပြလိုက်တယ်ပြည်မျိုးမှာရှိသောလုပ်ငန်းရှင်များဆိုတာပြည်မျိုးမှာရှိတဲ့လုပ်ငန်းရှင်တွေဘယ်သူတွေရှိတယ်ဘာတွေလုပ်နေစပေါ်လာတယ်မော်လမြိုင်မှာရှိသောဘာခေါ်မလဲစက်မှုလုပ်ငန်းရှင်များဆိုတော့လေစက်မှုလုပ်တဲ့လူတွေပေါ်လာတယ်ကရင်မှာရှိသော service လုပ်ငန်းရှင်များဆိုတော့လေကရင်မှာ service sector မှာရှိနေလူတွေပေါ်လာတယ်အဲ့ဒီမှာကရင်မှာရှိပြီးတော့ hotel လုပ်ငန်းလုပ်ပြီးတော့ hotel 3 star နဲ့အထက်လုပ်နေတဲ့လုပ်ငန်းရှင်တွေခေါ်ခြင်းနဲ့ခေါ်လို့ရတယ်ဒီ data ရှိထားတယ် data ရှိထားဖို့လွယ်လူတယ်ရှိထားတဲ့ data တွေကို query ခေါ်ထုတ်တယ်တနည်းအားဖြင့် filter ဆက်ထုတ်လိုက်ပြီးတော့ information ပြောင်းလဲပြီးတော့ဒါ information ဆိုပြီးဖြစ်လာတယ်အဲ့ဒီတော့စာသင်ခဲ့တယ်လို့ပဲမှတ်မိမယ်ထင်ပါတယ်နော် guide go ဆိုပြီးသင်ခဲ့တယ်ဗါလဲ garbage in garbage out အစားတွေက data တွေကိုအမှားတွေပဲထည့်ထားမိတယ်ဆိုရင်အမှားတွေပဲထွက်လာနိုင်မယ်နော် data ဆိုဟိုးရှိမှသင်ခဲ့တဲ့ information processing ဆိုရင်ဟာနဲ့ database ဆိုဟာနဲ့ပြန်ပြီးတော့ recall ရပြီထင်ပါတယ်နော်ဆိုတော့ database ကဘာလဲလို့ပြောလို့ရှိရင် data တွေရှိထားဖို့လိုတယ်ရှိထားတဲ့ database data ပေါ်ရှိထားတဲ့ data ပေါ်မူတည်ပြီးတော့ unit တွေကအလုပ်ထဲကဘာလုပ်ရှင်တာလဲဘယ်လို information လိုချင်တာလဲဆိုပြီးဆွဲထုတ်ဖို့အတွက်ဆွဲထုတ်တိုင်းတော့မှာတော့ action ပါမှာပေါ့နော်ဒီ information ဆွဲထုတ်ဖို့အတွက်ဥပမာဆိုတော့ကိုလုပ်ငန်းထဲမှာ engineer အများကြီးရှိတယ် engineer အများကြီးထဲမှာengineer ရဲ့ experience နဲ့သူတို့တက်ထားဘူးသောသင်တန်းနဲ့သူတို့လုပ်တဲ့တော့အလုပ်တွေမူတည်ပြီးတော့ထားပါတော့အလုပ်တက်လုပ်မယ်နော် promotion ပေးမယ်သင်တန်းတစ်ခုတက်တက်ဖို့ဒါပါ engineer လုပ်ငန်းတွေရှိတယ်အဲ့ဟာဟိုမှာ solar နဲ့ပတ်သက်တဲ့ energy solar နဲ့ပတ်သက်လို့သင်တန်းလုပ်ဖို့ရှိတာတယ်ဒါဆိုချင်း solar အကြောင်းနည်းနည်းပါးသိတော့သူစသဖြင့်ဆွဲခေါ်လိုက်ပြီးတော့အဲ့နဲ့ဒီမှာဘယ်နှစ်ယောက်ဘာဆက်လုပ်ပေါ့နော်ဒီဖြစ်တယ်အဲ့လိုမဟုတ်ဘူးဆိုလေခုန payroll လောက်နဲ့ပြင်ပြီးတွေ့မယ်ခုန payroll ဆိုတာ Excel မှာတွက်သွားတယ်လားစဉ်ဘယ်သူတွေကိုဘယ်လောက် payroll ပြီးသွားရဲဆိုတာဒီ database မှာမှတ်ထားပြီးသားရှိတယ်အဲ့တော့ maybe လွန်ခဲ့သော6လဇက်တိုက်မှာလွန်ခဲ့သော6လအတွင်း3လဇက်တိုက် under time ဖြစ်သောဝန်ထမ်းဘယ်သူလဲ location လို့ဟုတ်လားဥပမာ3လဇက်တိုက် under time ဖြစ်သောဝန်ထမ်းဘယ်သူလဲလွန်ခဲ့သောတစ်နှစ်လုံးမှာခွင့်မယူထားတဲ့ဝန်ထမ်းဘယ်သူလဲဟုတ်လား promotion ပေးခြင်းတယ်ဒါ bonus ပေးခြင်းနော်အဲ့လိုမျိုးတွေခေါ်ခြင်းလားဒီလိုဟာမျိုး database နဲ့ခေါ်မှာခေါ်လို့ရတယ်ဒီတော့ရှိဖို့လိုအပ်တယ် database နဲ့ဆက်ထုတ်ရတယ်ရပြီလားသဘောတရားလေးရပြီနော် database ဆိုတာဘာလို့လဲ database နဲ့ Excel နဲ့ရှင်းဖို့လိုတယ် database ဆိုတာ data တွေနဲ့ data manipulation ဆိုတဲ့သဘောကဘာလဲ data များဖြင့်အလုပ်လုပ်ခြင်းလို့ပြောတာ Excel ဒီ formula တွေနဲ့တွက်တာ data ဒီ data တွေနဲ့အလုပ်လုပ်ပါကဲဆက်ပြီးတော့ဒီမှာရှိတဲ့စာလေးကြည့်အောင်ဒီဘာတွေလုပ်တယ်လို့ဥပမာပေးထားသလဲပေါ့နော်ဒါပါပဲခုနပြောတဲ့ဟာပဲနော်ခုနကပြောခဲ့တဲ့ဥပမာပဲဒီအောက်မှာဆိုခုနသူရဲ့ဥပမာပေါ့နောက်ပိုင်းမှာဘယ်လိုခေါ်မလဲဝန်ထမ်းတွေအသိခံဖို့တို့ဝန်ထမ်းတွေကိုovertime နေပေးဖို့တို့စသဖြင့် reward တွေပေးမလား penalty ပေးမလားဒီကိစ္စတွေဆက်ပြီးတော့လုပ်ဖို့ပေါ့နော်စတဲ့ကိစ္စတွေအားလုံးဖြစ်မယ်ပေါ့အဲ့ဒါလုပ်ဖို့တော့ database ရှိတယ်ခုနပြောခဲ့တဲ့ office နဲ့ပတ်သက်လို့လုပ်တဲ့အလုပ်တွေဖြစ်တယ် data ဆိုရင် manufacturing မှာရောဘယ်လိုမျိုးလုပ်ကြသလဲပြန်ပြောပါမယ် Word ဒီဘာလုပ်တာလဲစာစီစာရေးလုပ်တာ Word document ဒီ
Word document ဒီ electronic format နဲ့ရှိနေတဲ့ document ဖြစ်တယ်နော်စာတွေကိုထက်ကတလေးလေးရိုက်စရာမလိုဘဲနဲ့ modify update လုပ်လို့ရတယ်ဒါကြောင့်မလို့ဒီမှာ efficiency ရလာတယ် email နဲ့ပို့လို့ရတယ် cloud storage နဲ့တွဲပြီးတော့ပို့လို့လည်းရလာတယ်အလုပ်တူတူတွဲလို့လည်းရလာတယ်ပြောဖို့စကားလုံးတွေလုံးပြောဖို့ကြံတော့ဒီမှာတစ်လုံးလေးမှတ်ထားပြီးပါအောင် collaborative ထားပါတော့ collaborative working ပေါ့ collaborative ဖြစ်တယ်ပေါ့နော် collaborative software ပေါ့နော်အဲ့လိုလုပ်လို့ရတယ်ဆိုလို့ကျင်တာဇာတ်နေပြီး assignment တစ်ခုပေးလိုက်မယ်ငယ်ဟုတ်ပြီ assignment ၄ရောက်လုပ်ကြရေးမှာပြောလိုက်တယ်ဘယ်သူ1 2 3 4သူဆိုတာဒီဘက်တွဲပေးလိုက်တယ်အဲ့၄ရောက်ကဘယ်လိုလုပ်ကြလဲအခုအထိကတော့အိမ်မှာ report ရေးရမယ်ပေါ့နော်တစ်လားလောက်ကြာမယ် report ကြီးပေးလိုက်တယ်တစ်ပတ်လောက်ကြာမယ် report ကြီးပေးလိုက်တယ်ဆိုရင်ဘာလုပ်လဲအခုလုပ်နေပုံစံပါတယ်ကိုယ့်ကိုရေးတယ်ကိုယ့်အပိုင်းကိုရေးတယ်ကိုယ့်အပိုင်းကိုရေးပြီးတော့မှတယောက်ယောက်ကိုပို့ပြီးအဲ့တယောက်ယောက်ဆိုရင်တယောက်ကရှိသမျှကျန်တဲ့3ယောက်ရဲ့ဟာကိုကို document တွေကိုထည့်ပြီးတော့ပြင်ရတယ်မဟုတ်လားအဲ့လိုပဲလုပ်ကြတယ်ဆိုတော့အဲ့လိုလုပ်မဲ့အစား Google Sheet ပေါ်မှာ sorry Google Docs ပေါ်မှာ Google Document Google Docs ပေါ်မှာနော်ဝိုင်းပြီးရေးလို့ရတယ်၄ယောက်ကတကယ်နဲ့ဝင်ပြီးရေးလို့ရတယ်တယောက်ရေးနေဟာကိုလည်းမြင်ရတယ်နော်ဆိုတော့အဲ့လိုဟာမျိုး collaborative writing လုပ်တယ် collaborative လုပ်တယ်လို့ဆိုတယ် cloud တွေထားပါတော့အဲ့ဒါအားသာချက်ဖြစ်တယ် spreadsheet ကဘာလဲပြီးတော့ spreadsheet ရဲ့ point နဲ့ပြောပါဆိုလို့ရှိရင်သူကဒီ formula embedded formula မျိုးကလည်း formula လို့ပြောလို့ရတယ် formula သုံးဖို့ macro ရှိတယ်နှစ်ကဘာလဲဆို graph chart တွေနဲ့လုပ်လို့ရတယ် graph chart တွေပါတာကြောင့်မလို့ comparison လုပ်လို့ရတယ်တော့ database data တွေသိထားပြီးတော့ data manipulation လုပ်လို့ရတယ်နော် data process လုပ်ပြီး information ပြောင်းလဲတဲ့အလုပ်ကိုလုပ်တယ်လို့ပြောလို့ရတယ် information retrieve ဒီမျိုးသုံးတယ်နော် database တွေဒီနေ့စလုံးလေးမိတယ်လို့ပြန်ရှာပြန်ခေါင်းနဲ့ပြန်ခေါ်တယ်ဒီ update တင်ပြီးနော်ကျူကြတော့ CURD ပေါ့ CUDR လို့ခေါ်လိုက်ရတယ် CURD လို့ခေါ်လိုက်ရအဲ့ဒီစကားလုံးလေးဖတ်ပေးထားပါဦး database ကဘာလို့လုပ်ရလဲ database မှာ create update delete report retrieve လုပ်လို့ရတယ်ကျူကြတော့လည်း insert လို့လည်းပြောပြန်တယ် create ဆိုတဲ့နေရာမှာ insert INSCRD လို့လည်းပြောပြန်တယ်ဒါပါတော့ကိုတန်မှတ်ပါဒီ create လုပ်လို့ရတယ်ဒီ update လုပ်လို့ရတယ်ဒီ delete လုပ်လို့ရတယ်ဒီ retrieve လုပ်လို့ရတယ်အဲ့ဒီလေးခုဒီကလုပ်တယ် database solution ကဲရပြီ database က data retrieval နဲ့ data manipulation ပါ manufacturing ကိုကြည့်အောင် manufacturing ဆိုတဲ့ခန္ဓာကြီးမှာ industry ထဲမှာဝန်ထမ်းတွေကို software တွေကဘယ်လိုမျိုးစားထုတ်သွားလဲပေါ့နော် robot တွေဖြစ်တာ robot တွေဖြစ်တာရဲ့ဆိုတဲ့အချိန်မှာလူကဲသူစက်ရုပ် robot တွေမဟုတ်သေးဘူးပေါ့နော်အခုဒီမှာမြင်ရလားမသိဘူးအဝါရောင်ကြီးနဲ့ဟုတ်လားဒီနေရာမှာသလားမောင်းတိုင်ကြီးနဲ့မောင်းတိုင်ကြီးနဲ့နော်ဒီမှာဆက်တွေသလားအဲ့ဒါကြီးကဘာလဲဆိုအဲ့ဒါ robot တွေပဲစိတ်အသိဉာဏ်ရှိသောမောင်းတိုင်များပေါ့ program ပေးထားပြီးတော့ခိုင်းလို့ရသောမောင်းတိုင်များပေါ့နော်အဲ့ဒါရှိတယ်အဲ့ဒီ robot တွေနဲ့သုံးပြီးတော့ motor car တွေကိုဥပမာ motor car ထုတ်လို့တဲ့နေရာမှာသုံးတယ်ပေါ့နော်ဒါ robotics တွေသုံးတယ်ဆိုလိုချင်တာဘာလဲဆိုတော့ robot တစ်ခုဒီဝန်ထမ်းပေါင်းများစွာလုပ်တဲ့အလုပ်တွေကိုလုပ်နိုင်တယ်နော်manual labor လူဆိုတာကပြင်ပန်းလာလို့ရှိရင်တိကျမှုကျလာတယ်ဟုတ်ပြီနော်လူဆိုတဲ့သဘောကဘာဖြစ်လဲပြင်ပန်းလာလို့ရှိရင်တိကျမှုကျလာတယ်
လူဆိုတာဒီအလုပ်တစ်ခုတည်းပဲစက်တိုက်လုပ်ရမယ်ဆိုလို့ရှိရင်ပြင်းကြည့်လာတဲ့သဘောညီးငွေလာတဲ့သဘောရှိတယ်လူဒီ concentration ဒီရှမ်းနေအောင်ရောက်သွားနိုင်တယ်လုံးနေနေနော်စက်ပစ္စည်းနဲ့တဲ့ခါမှာ accident ဖြစ်လို့ရှိရင်လူတစ်ယောက်ရဲ့ဆုံးရှုံးမှုကပူကြီးတယ်နားလည်နော်ဆိုတော့အဲ့ဒီလိုနေရာမျိုးတွေမှာ robot ကိုသုံးတယ် robot ကိုသုံးပြီးတော့ repeating ဖြစ်နေတဲ့အလုပ်တွေမှာ robot တွေကိုခိုင်းတယ်ဥပမာဘယ်လိုမျိုးလဲဆိုရင် spray ဆေးမှုတ်တယ်ဆေးမှုတ်တဲ့ကိစ္စမျိုးဆေးတုပ်ကူလားမသိဘူးအိမ်မှာစုပ်တန်လေးနဲ့တုပ်ရင်လည်းဆေးညီဖို့ဆိုတော့တော်တော်ခက်တယ်နော်အဲ့ဒါကို spray ဆိုတဲ့ဟာမှာလည်းအဲ့လိုပဲ spray မှုတ်တော့လည်းလက်ကိုငိမ့်နေတာဒီလိုညီဖို့ဆိုငိမ့်နေရတယ်ဘယ်မှာမညီဘယ်မှာပြဿနာဖြစ်လို့အရန်မြန်သွားပြန်ရင်လည်းဆေးကျဲသွားမယ်နှေးပြန်ရင်လည်းဆေးပြတ်သွားမယ်ဒီလိုတစ်ချက်ဆွဲတယ်အပေါ်တစ်ချက်ဆွဲတယ်ပြီးနောက်တစ်ချက်ပြန်ဆွဲမယ်ဆိုရင်အဲ့နှစ်ခုကြားထဲမှာလည်း gap ဖြစ်သွားတယ် gap မဖြစ်ရင်အပေါ်နောက်တစ်ထပ်အုပ်ပြန်တော့ဆေးကထူသွားပြန်တယ်လားပြဿနာအဲ့ဆိုတော့ထားပါတော့အဲ့ဒါမှမဟုတ် spray လောက်တာတော့တော်တော်လေးခက်ခဲတယ် spray လောက်ကို spray လိုက်ညီနေမှုဖို့တွေ body part ကိုခေါ်တဲ့ car စက်ပစ္စည်းတွေ assemble လုပ်ဖို့တွေ engine အပါဝင်တခြားသော transmission 嘅 gear ပြောတာ car gear ပြောတာเนาะအဲ့အမျိုးတွေကို spray ဖို့တွေနောက်မှန်နေ fitting လုပ်ဖို့တွေစတဲ့နေရာမှာ robot တွေကိုသုံးပါတယ်လို့အနေနဲ့ကြီးတယ်ကြည့်ကြမှုလို့တယ်တချို့ပစ္စည်းတွေကလေးတယ်လူကလုပ်လို့ရှိရင်နေတယ်အဲ့လိုနေရာမျိုးတွေမှာစက်တွေကနေပြီးတော့လုပ်သွားတယ်ဟုတ်ပြီနော်ဒီရပြီနော်ဒီမှာလည်းဆရာဥပမာပေးတာ spray gun တွေဘယ်လို welding gun တွေသူ့မှာတော့လုပ်တဲ့ပုံစံပွာတာပေါ့နော်တချို့ spray gun ကင်ထားတဲ့စက်ရုပ်လက်ရှိမှာပေါ့ welding gun ကင်ထားတဲ့စက်ရုပ်လက်တွေရှိမှာပေါ့နော်မှန်ဆိုတော့လည်းစုပ်ဖွဲ့ကြီးနဲ့စုပ်ပြီးတော့မှန်ကြားလိုက်ပြီးလူလာပြီးရောဆိုပြီးလာတက်တဲ့ကောင်ရှိမှာပေါ့နော်ဟုတ်ပြီနော်အဲ့တော့ဘာဖြစ်လဲဒီနေရာကြီးမှာဒီ manufacturing တွေပြောလို့ရှိရင်တခုနဲ့ပဲ robot ကိုသုံးထားပါတယ် robotic technology robotics ဆိုတာက robot နည်းပညာကိုခေါ်တာဟုတ်နော်ဟုတ်ပြီဒီ robot ဆိုတာ robot ကိုပြောတာ robotics ဆိုတာက robot နည်းပညာကိုပြောတာဟုတ်ပြီအဲ့နောက်မှာ S ပါလို့ရှိရင်တော့နည်းပညာလို့ခေါ်တာမှတ်မိလား economics ဆိုလို့ရှိရင် economics S ပါတယ်အဲ့ဒါနည်းပညာလို့ခေါ်တာနော် robotic အဲ့မှာ S မပါဘူးဆိုလို့ရှိရင်အောက်က robotic assembly တို့ robotic technology တို့ robotic tasks စသဖြင့်အဲ့လိုခေါ်တယ်နော်ကြပြီနော်အဲ့ဒီ manufacturing ဆိုတဲ့ company အောက်မှာရှိတဲ့ point ကတစ် point နဲ့ပါဆိုလို့ရှိရင်ပါလေ robot ပဲပြော robotic assembly robotics ပဲပြောဒါတစ် point ပဲအဓိကကပါလဲလူတွေအများကြီး manual labor တွေအများကြီးကိုအစားထိုးသွားတယ်နော်လူအများကြီးကနေပြီးအလုပ်အများကြီးလုပ်ရမယ့်ဟာကိုစက်ရုပ်နည်းပညာနဲ့စက်ရုပ်တရုပ်ထက်ကအလုပ်သွားနိုင်တယ်အဲ့ဒါပြောနိုင်ရတယ်နော်အဲ့လိုလေးပြောနိုင်ရတယ်အဲ့တော့နောက်ထပ်ဘာတွေရှိသေးလဲပေါ့ခုနကပြောသလိုပေါ့တခြားအလုပ်တွေလည်းရှိသေးတယ်ဥပမာအပြင်ပြောလို့ရှိရင်ထိုင်ကုန်တွေတက်တာမျိုးတို့ dashboard တွေတက်တာမျိုးတို့နောက် interior ဖြစ်တဲ့ဒီအတွင်းကားအတွင်းထဲမှာပြောလဲအပေါ်ဘက်မှာရှိတဲ့ဟို liner လေးတက်တာမျိုးစသဖြင့်အများကြီးရှိပါသေးတယ်နော်အဲ့လိုမျိုးလုပ်ဖို့အတွက်ဆိုလို့ရှိရင်ဘာလို့လဲတကယ်ဆိုလို့ရှိရင် skill ကျွမ်းကျင်မှုရှိသောလူသားတွေလုံးဝလုပ်လို့ရမယ့်အလုပ်တွေကိုစက်ရုပ်တွေသုံးပြီးတော့လွယ်တကူလုပ်သွားနိုင်ပြီဒါပဲနော်အဲ့ဒါကိုပြောထားတာအဲ့တော့လုပ်လိုက်တဲ့ခါကျတော့ဘာဖြစ်လာလဲစက်ရုံမှာရှိရတဲ့သမားရဲ့အလုပ်ပြုတ်မသွားဘူးလားပြုတ်သွားပြီသို့တော့ဂျာမနီကပြောခဲ့တဲ့စကားကိုပြန်ကောက်မယ်မနေ့က speaking Monday ကပြောခဲ့တဲ့စကားကိုပြန်ကောက်မယ်လူတွေကအလုပ်ပြုတ်သွားပြီလူတွေရဲ့နေရာကိုစက်ရုပ်တွေနဲ့အစားထိုးလိုက်တယ်ဆိုလို့ရှိရင်လူတွေဒီစက်ရုပ်တွေကွန်ပျူတာတွေမလုပ်နိုင်တဲ့နေရာတခုကိုသွားရတယ်လို့ပြောရမလားစက်ရုံကလူတွေကိုအလုပ်စက်ရုံကကားဆင်တဲ့ကိစ္စတွေကိုအလုပ်စက်ရုပ်တွေနဲ့အစားထိုးလိုက်ပြီဆိုရင်လူတွေကဘယ်နေရာရောက်သွားလဲလို့ပြောလို့ရှိရင် robot maintenance လုပ်ဖို့ဘာလုပ်ရမလဲ robot တွေ maintenance လုပ်ရမယ် robot တွေထုတ်လိုက်တဲ့အလုပ်ကိုမှန်ကန်ရင်လားဆို quality control လုပ်ရအောင် robot တွေကိုခိုင်းဖို့ design and development သွားလုပ်ရအောင် robot တွေထုတ်ထားတဲ့ပစ္စည်းတွေကို marketing ဆင်းရအောင်
အဲ့ဒါအပြင်သူတို့လိုဒီလိုအလုပ်တွေကိုလုပ်တတ်ဖို့အတွက်တခြားလူတွေကိုလည်း training ပေးရတော့တယ်ဘာဖြစ်သွားလဲလူရင်းပြောရရင် new skill တက်မသွားဘူးလားဟုတ်လားစက်တွေကလူသားတွေကိုအစားထိုးပြီးဆိုလို့ရှိရင်ယာယီ temporary အဖြစ်တော့လူသားတွေကအလုပ်ပြုတ်သွားလိမ့်မယ်အလုပ်လည်းပဲဖြစ်သွားလိမ့်မယ်သို့တော့လူသားတွေဒီ skill အသစ်တွေကိုသင်ယူပြီးတော့နောက်တစ်ဆင့်ကိုတက်ဖို့ဖြစ်တယ်နောက်တစ်ဆင့်ဆိုတာဘာလဲဥပမာဒီလိုဟာမျိုးတွေဖြစ်တယ်ပေါ့နော်ဒါကိုပြောချင်တာကြားမယ်နော်အစုကြီးဟိုနေ့ကပြောသလိုပေါ့ဆရာကြီးကွန်ပျူတာပါလေစေးကူတာတော့မှခွဲစိတ်လုပ်ငန်းတွေတော့မှစက်ရုပ်တွေကအစားထိုးသွားရင်ဟုတ်ပြီအဲဆိုခွဲစိတ်တဲ့စက်ရုပ်တွေကိုဒီလိုပဲပေါ့နော်ခွဲစိတ်တဲ့စက်ရုပ်တွေကို maintenance လုပ်ဖို့ခွဲစိတ်တဲ့စက်ရုပ်တွေကိုဘယ်လိုပုံစံနဲ့ဘယ်လိုကိစ္စတွေမှာဘယ်လိုခွဲရတယ်ဆိုတဲ့ဟာမျိုးတွေသင်ပေးဖို့ဟုတ်လားလူတွေကနေပြီးတော့ program တွေရေးပြီးတော့ train လုပ်ပြီးသင်ပေးနေရမှာလေစက်ရုပ်ဆိုတာကပြောရရင်မသင်ပေးရင်မတတ်ဘူးသင်ပေးမှတတ်တယ်အဲ့စက်ရုပ်တွေကိုသင်ပေးရတဲ့လူတွေဖြစ်လာလိမ့်မယ်နော်ကိုကောင်းတဲ့ပုံမကောင်းမွန်တဲ့ design and development တွေလုပ်ဖို့ရှိလာလိမ့်မယ်တခြားလူတွေကိုလည်းစက်ရုပ်ကိုကိုင်းပြီးတော့လုပ်တဲ့အောင်သင်ပေးရမယ်ဆိုတော့မို့လို့အလုပ်ကတော့ဟုတ်တယ်လောလောဆယ်တော့ဖက်ကနေပြုတ်သွားလိမ့်မယ်တို့ဆိုခဏကြာရင်ပြန်ဝင်လာလိမ့်မယ်ဘာဝန်ထမ်းတွေ mobile banking တွေဖြစ်လာတော့ဘာဖြစ်လာလဲဘာဝန်ထမ်းတွေချို့ပါလဲ insurance agent တွေပဲတော့လုပ်ကြတယ် insurance agent တို့ဟာမျိုးကစက်တွေကလုပ်လို့မရဘူးနော်ဟို mobile software တွေကလိုက်ပြီးမလုပ်နိုင်သေးဘူးဟုတ်တယ်မလားအဲ့လိုညာတွေမှာဆိုပြီးပြီးတော့ချလုပ်ပြီးပြေးလို့ရတယ်ပေါ့နော်ကိစ္စပြောပါမယ်စက်ရုပ်တွေကလူသားတွေနဲ့နှိုင်းယှဉ်တဲ့အခါမှာဘယ်လိုဟာကြီးကပူကောင်းနေတယ်လဲစက်ရုပ်တွေဒီ high productivity ဖြစ်တယ်လူသားတွေတက်ပူပြီးတော့ productive ဖြစ်တယ်လူသားတွေတက်ပူပြီးတော့လုပ်နိုင်တယ်ထုတ်လုပ်မှုအားပူကောင်းတယ်ဘာဖြစ်လို့လဲခုနပြောတဲ့စကားကိုပြန်နားထောင်ပါလူဆိုတာပြင်ပန်းတတ်တယ်လူဆိုတာဒီတစ်ခုလေးကိုပဲဇက်တိုက်ကြီးလုပ်ပြီးတဲ့အချိန်မျိုးမှာငင်းငွေလာတယ်လူဆိုတာတခြားကိစ္စတွေကိုအာရုံလွင့်သွားနိုင်တယ်စက်ရုပ်တွေကအဲ့လိုမဖြစ်ရဆိုပြီးတော့ပုံပြီးကန့်သက်ထားတာကြောင့်မို့စက်ရုပ်တွေဒါပဲလုပ်နေစက်ရုပ်တွေကမပင်ပန်း heat တက်လို့ပင်ပန်းသွားတာ heat တက်လို့ပြည့်စည်ရလို့ရှိမယ်မပင်ပန်းဆိုလူလိုမပင်ပန်းဘူးပဲဒီစက်ရုပ်ကဆိုတော့ဥမာ4နာရီဇက်တိုက်လုပ်လို့ရတယ်4နာရီအတွင်းခိုင်းထွက်တယ်ဒီစက်ရုပ်က8နာရီလုပ်လို့ရတယ်အခု8နာရီအတွင်းခိုင်းတက်ရတယ်8နာရီခိုင်းတနာရီနာ8နာရီခိုင်းတနာရီနာဒါဆိုရင်ကြက်တော့သုံးလို့ရတယ်ဆိုလို့ရှိရင်အဲ့လိုမျိုးနာနာပြီးခိုင်းပါပေါ့နော်အဲ့တော့ higher productivity ဖြစ်တယ်ဒီနေ့ကပြောလို့ရှိရင်တော့ mass production လုပ်လို့ရတယ် mass ကြီးမားသောဒုတိယများဖြင့်အများကြီးထုတ်တဲ့ကိစ္စမျိုးမှာသုံးလို့ရတယ် consistent result ရတယ်ဘာဖြစ်လို့လဲ consistent result ရတယ်လူတွေကခုနလိုတစ်ချိန်မှတစ်မျိုးပြောင်းသွားနိုင်တယ်လေ Messi အမြင်နဲ့လက်အကျင့်နဲ့သွားတာမဟုတ်လို့တစ်ခုနဲ့တစ်ခုတူချင်းမှတူမှာ consistent result ရဖို့ဆိုတာဘယ်လိုမျိုးလဲလို့ပြောလို့ရှိရင်တစ်ဖက်ကပြောရင်ကားဆိုတာက identical မဟုတ်ဘူးလားဟိုဘက်ကနဲ့ဒီဘက်ကနဲ့ပုံစံတူတူပဲဖြစ်ရတယ်တိတိကျကျဖြစ်ရတယ်ဒါကြောင့်မို့စက်ရုပ်တွေဒီတကယ်ကို reliability ရှိမယ်နော်ဟိုလူတွေအဲ့လို identical ဖြစ်တော့မှာပဲဟိုပါပေါ့ easier to maintain ဆိုဖြစ်မှာပေါ့ဒီမှာနိုင်ငံမှာအရင်ကကားထုတ်ပြီး manual စနစ်နဲ့ကားထုတ်တယ်တလားလုံးနေမှာကားစီးပြီးလို့ရှိရင်3စီး4စီးပြီးခံကောင်းတယ်မမီလားမသိဘူးပါလေထီလာ jeep တွေပါထုတ်တယ်ချစ်ကားတွေလေထီလာ jeep တွေပါထုတ်တယ်ပထမချစ်ကားထွက်လာတယ်ဒါစမ်းမောင်းကြည့်လက်ကလူကြီးမောင်းသွားဝေးပဲထိုင်ကုန်ရှေ့စိုးတူးထားတာမှာလက်ကအဝေးလိုမောင်းသွားအဲ့ပြောလိုက်တယ်ခင်ဗျားတို့ထိုင်ကုန်ဝေးလုံးဝကြည့်နောက်ခေါက်ကြိုင်နည်းနည်းလေးကတ်ပြီးနောက်ခေါက်ကြောင့်ကတ်ထားတယ်ရမက်တဲ့လူမောင်းသွားကတ်နေတာ quality လူတွေရဲ့ consistent မဖြစ်ခြင်း quality ဟုတ်လားစက်ရုပ်ကလို့ဖြစ်လားမဖြစ်ဘူးအခုထွက်တဲ့ကားကြီးအခုပြင်မှာရှိတဲ့ဂျပန်ကားဘာကားညာကားကုန်ကြည့်တူတူပဲတွေတွေ့တာဘာလို့လဲစက်ရုပ်ကဒီနေ့စက်ရုပ်ကိုပြောရတာပေါ့နော်ဟဲ့အမင်းဒီနေရာမှာခုန်တက်ဆိုဒစည်းလာလည်းဒီနေရာမှာပဲခုန်တက်တယ်လက်ဒစည်းလာလည်းဒီနေရာမှာပဲခုန်တက်တယ်လက်ဒစည်းလာလည်းဒီနေရာမှာပဲခုန်တက်တယ်မိုင်းလည်းကုန်ပါတယ်ပြဿနာတွေကနော် user ပေးတာမှားလို့ရှိရင်အကုန်မှားတယ်လို့တော့မှန်ရဲ့အကုန်မှန်တယ်အဲ့တော့ identical ဖြစ်တယ် quality ဖြစ်တယ်တိကျထွက်လာတယ်ဒီလိုကိစ္စမျိုးဆိုရင်စက်ရုပ်တွေကလူသားတွေတက်ကောင်းတယ်အဲ့သူတို့မှာ non stop ခိုင်းလို့ရတယ်ဘာ break မှပေးကြမရှိဘူးဘာ holiday မှပေးကြမရှိဘူးဘာ shift handover မှပေးကြမရှိဘူးခိုင်းရတယ်မြန်မာနိုင်ငံလူနေသားမျိုးမှာ
တလားကို3စီး3ဖို့4စီးပြီးတယ်ဒါတော်တော်ဂုဏ်ယူဖို့ကောင်းတယ်နှုတ်တောင်တကုံဆက်မှုစုံပါအဲ့လောက်ပြီးတယ်ဆိုတော့ရှင်တော့ဟာအဲ့လောက်ပြီးဖို့ဆိုဝန်ထမ်းပေါင်း80လောက်နဲ့လီယုံညာကိုချတယ်အဲ့ချိန်မှာဂျပန်ကပြောသွားတယ်ငါတို့တနည်းတဲ့နဲ့တနည်းတဲ့ကားစီး20ထွက်တယ်တဲ့ဟုတ်လားဆက်ရုပ်လေ break မရှိဘူး holiday မရှိဘူး shift handover မရှိဘူးတနည်းတဲ့နဲ့ကားစီး20ထွက်တယ်နော်အဲ့ဒါပဲသူတို့ဒီမပြင်းရဘူးဘယ်လိုဟာမျိုးမှာလဲ repetitive လုပ်ပြီးမှမပြင်းရဘူးသူတွေကခုနပြောလို့ပြင်းရတတ်တယ်ငင်းငွေ့တတ်တယ်လို့ပြောရမလားနောက်တစ်ခုကဘာလဲ strike ဆန္ဒပြသူတို့ဆန္ဒပြသူတွေဒီဒုက္ခတွေလာစားတွေတစ်ခုခုဖြစ်လာပြီးဆန္ဒပြစိတ်ရောလုံးလုံးမယ်လို့စဉ်းစားလို့ရှိရင်လူအများကြီးနဲ့လုံးမယ်လို့စဉ်းစားလို့ရှိရင်အဲ့ကြံအများနဲ့ခံရတယ်မှတ်ထားပါအခုတစ်ခနဲ့ဖြစ်တာနဲ့ဆန္ဒပြပြီးပတ်စံတောင်းနေခြင်းရှိတယ်ဘုဘဆက်ရင်ကလာစာပူကောင်းလို့ကျွန်တော်တို့ကတော့လာစာမရဘူးလားဆိုပြီးတော့တူးတောင်းတာလည်းဖြစ်တယ်ခဏခဏအရာကြုံရတယ်နော်ဆက်ရုံလုံးမယ်ဆိုရှင်အဲ့ဒါသတိထားပါအဲ့တော့ဆက်ရုပ်တွေကဈေးမရှိဘူးလားဈေးသက်ရှိလားဈေးကြည့်တယ် maintenance cost တွေလည်းဈေးကြည့်တာပဲနော်သို့တော့ခဏပြောသလိုရေရှည်မှာ long term မှာလူတွေကိုလာခပေးရတဲ့စားလို့ရှိရင်နော်ဆက်ရုပ်တွေကမနာတဲ့အလုပ်လုပ်နိုင်တာမို့လို့ဆက်တွေနဲ့လုပ်တော့အမြတ်ဆုံးပူရလာတယ်အမြတ်ဆုံးပူရလာလို့ဆက်ရုပ်တွေရဲ့ maintenance cost တွေကိုကာမိသွားတာပေါ့ဒါလည်းလားမသိဘူးဆက်ရုပ်နဲ့လုပ်တာဈေးကြီးလားကြီးတာပေါ့ရေရှည်မှာ long term မှာဆက်တွေနဲ့လုပ်တော့အလုပ်တွေကပူဖြစ်တယ်အမြတ်ဆုံးတွေပူရတယ်ဒါကြောင့်မို့လို့နော်ရေရှည်မှာဆက်ရုပ်တွေဒီဈေးကြီးတော့လေဟောပေါ့စင်းဟောပေါ့ငွေပတ်စံနဲ့ကြိုက်တယ်ဆိုတာပေါ့နော်လူသားတွေကိုလက်စာပေးရတဲ့ဆိုလို့ရှိရင်ပိုပြီးစင်ပြေတယ်ပေါ့ဆက်ရုပ်မှာအားနည်းချက်တော့ရှိတာပဲဘယ်ဟာမှတခုလေးတော့မရှိဘူးပေါ့နော်အားနည်းချက်တွေရှိရပါအားနည်းချက်ကဘာလဲလို့ခုနကပြောဆက်ရုပ်တွေ expensive ဖြစ်တယ် setup လုပ်ဖို့အတွက်မှာပထမအောင်ဆုံးချိန် setup လုပ်ဖို့အတွက်ဆိုရှင် cost အရင်ကြီးတယ်တစ်ခါတလေမှာ reprogram လုပ်ရတယ် reprogram ဆိုတာဘာလဲဆိုတော့ဆက်ရုပ်ကိုခိုင်းလိုက်တယ်မှားသွားတယ် program ပြန်လုပ် okay တုံးနေတယ်ထားပါတော့ဒီဆက်ရုပ်ကသူကတော့ Honda Fit ကိုစေးမှုတဲ့ဆက်ရုပ် Honda Fit ဆိုတဲ့ကားလေးလာလို့ရှိရင်သူကောင်းကောင်းမှုတယ်ဒါပေမဲ့ဆက်ရုံက Honda Fit ကားရထုတ်လို့ပြီးသွားပြီဒါတို့ wish ကားရထုတ်ရအောင်ဥပမာဆိုတော့ wish ကဲဆိုပါလေဟိုကားကြီးပေါ့နော်သူအဲ့ wish လို့ကားမျိုးကိုစေးမှုအတွက်သင်ပေးရပြန် reprogram လုပ်ရပြန်ဟုတ်လားပြီးသွားပြီ wish ထုတ်ပြီးသွားပြီ Pajero တို့ Land Cruiser တို့ကားကြီးထုတ်မယ်ဟိ Harrier တို့ကားကိုထုတ်မယ်ဟိအဲ့ဒီကားလေးကိုစေးမှုဖို့အတွက်ဒီကောင် reprogram ပြန်လုပ်ရပြန်ဘယ်ပေါ်လာမသိဘူးအဲ့တော့ every new task ကို reprogram ပြန်လုပ်နေတာအဲ့လိုလုပ်မယ်ဆိုလို့ရှိရင်ကုန်ကျစရိတ်ရှိတယ်အချိန်ကုန်တယ်ဟုတ်ပြီနော်ဆက်ရုပ်စာ reprogram လုပ်ရတယ်နော်အဲ့ဒါသိဖို့လိုတယ်နောက်တစ်ခုက error ဖြစ်ပြီဆိုရင်ဒီ program မှာ error ဖြစ်ပြီဆိုရင်ဒါမှမဟုတ်ရှင်ဒါ program ဘိုင်းက error နောက်ချင်း mechanical ဘိုင်းက error ရှိတတ်တယ်နော် program ဘိုင်းက error ဆိုတာဒါပါတိကျမှုမရှိတာတော့လွဲသွားတာတို့ mechanical error ဆိုတာဒီစေးမှုနေနဲ့စီးတွေပိတ်သွားတယ်မထွက်တော့တာတို့မနေနဲ့မမနိုင်မနဲ့ပြုတ်ကြတာတို့တက်တဲ့နေရာတွေလွဲတာတို့ဟာတခုပေါ့နော်တခုပေါ့ဆိုရင်အဲ့ဒါကြီးကြောင့်မို့လို့ production error ဖြစ်လိမ့်မယ် production error ဖြစ်တယ်ဆိုလို့ရှိရင် fault တစ်ခုဖြစ်လာပြီးတော့အဲ့ဒီ product တွေအားလုံးကပြဿနာတက်လိမ့်မယ်အဲ့ချိန်ကျမှပြန်ပြင်မှုဆိုတာထွက်သွားတဲ့ product တွေကိုလည်းပြန်ပြင်ဖို့ရှိမယ်စက်ရုပ်တွေကိုလည်းပြန်ပြင်ဖို့ရှိမယ်ပြီးတော့အဲ့မှားသွားတဲ့အမှားပြတ်သွားတဲ့အပြက် program ကြီးကမှားတယ်ပြန်ပြင် mechanical မှားတယ်မလားပြန်ပြင်ဆိုအဲ့ဒီ cost တွေရှိအောင်အများကြီးပဲသူနောက်ကလိုက်လာမဲ့ concept တွေအများကြီးပဲဆိုတော့တုံ technology မရှိဘဲနဲ့တော့ robot ကိုမသုံးသေးဘူး robot ကိုသုံးမယ်ဆိုလို့ရှိရင်လည်းအနောက်ကနေပြီး expensive ဖြစ်တယ်သတ်မှတ်ထားတဲ့ experience တစ်ခုရတဲ့အထိနော် the business မှာဆိုရင်ဘာခေါ်လဲဆိုတော့ learning curve လို့ခေါ်တယ်နော်
လူစားတွေနဲ့လုပ်တဲ့ဆိုတဲ့အခါမှာလူစားတွေလုပ်တဲ့အခါမှာဒီ level ရှိတယ် experience level ဒါအတိုင်းဒီဘက်ကသွားရင်တိုင်းဒီဘက်ကသွားရင် experience နော်ဒီလောက် level ရှိတော့မှနော်လုပ်ဖြစ်တယ်ဆိုတော့စက်ရုပ်နဲ့လုပ်ဖြစ်ဆိုတဲ့အခါမှာအစပိုင်းမှာဒါ weight ပဲနော် services မှာလည်းတင်တယ်နော်ဒီတရားကြီးက weight ပဲ sorry weight နော်အဲ့ဒီဟာခံနိုင်ရှိလားဒီအချိန်ရောက်တော့မှဒီ level ရောက်တော့မှ product တွေက optimum product အကောင်းဆုံး product တွေရမယ်နော်ဒီကိုသွား E အဲ့တော့ solution ကဒီဟာကိုကြော်လွန်လိုက်တော့မှ profit ကဒီမှာလာမယ်ဟုတ်လားဒီ profit ကဒီရမှာလာမှာနော်ဆိုတော့အဲ့လိုမျိုးတွေးဖို့လိုတယ်အဲ့တော့ robot တွေသုံးမယ်ဆိုလို့ရှိရင်တော့အများကြီးစဉ်းစားရတယ် okay ကျန်ပြောလို့ရှိရင်ဒီမှာပြောသွားတဲ့ဒီမှာတစ်ချက်ရှိတယ် robot တွေရဲ့ advantages ရဲ့ disadvantages ရဲ့တစ်ချက်စီလောက်ကိုတော့သိဖို့လိုမယ်အဲ့တော့မေးမယ် scenario လေးပေးလိုက်ပြီး Mr. Batu က Mr. Smith ကဒီ manufacturing စက်ရုံတစ်ခုပိုင်နေပေါ့သူကစဉ်းစားနေ human workforce ကြီးအစား robot တွေသုံးဖို့စဉ်းစားနေတယ်နော်robot တွေသုံးတယ်လားမသုံးတယ်ဘူးလား justify your answer ဆိုပြီးလာလိမ့်မယ်အဲ့ခါကျရှင်ဘာကြောင့်သုံးသစ်ပါတယ်ဘယ်လိုနေရာမျိုးတွေမှာတော့သတိထားဖို့လိုပါတယ်ဆိုတာလေးကိုပြောနိုင်ရမယ်နော်အခုပြောသွားတဲ့ဟာတွေကတော့ဘယ်လိုပြောမလဲမကောင်းဘူးပေါ့လူသားတွေဘက်ကကြည့်လို့မကောင်းဘူးပေါ့လူသားတွေဘက်ကကြည့်လို့မကောင်းဘူးဒါပေမဲ့ကောင်းတဲ့ဟာတွေလည်းရှိတယ်ဘယ်လိုဟာမျိုးတွေကောင်းတဲ့ဟာတွေလည်းရှိတယ်ဆိုလို့ရှိရင်နော်တစ်ဖက်ကကြည့်ရင်အလုပ်တွေပြုတ်သွားတယ်တစ်ဖက်ကလိုက်တာတစ်ဖက်ကကြည့်လို့ရှိရင်ဘာဖြစ်လဲဆိုတော့ positive side ကကြည့်မယ်ဆိုလို့ရှိရင်တော့လူတွေဒီ better train people ရလာတယ်လူတွေကိုစားထုတ်တဲ့အခါမှာလူတွေဒီ skill အသစ်တစ်ခုကိုသင်ယူပြီးတော့နောက်ထပ်တစ်နေရာတော့နောက်ပုံမြင့်တဲ့နေရာစက်ကမလို့တဲ့နေရာသွားမယ်ဆိုတော့လူတွေဒီskillful person ပေါ့နော်ပညာတတ်တော့လူတွေဖြစ်လာတယ်ပေါ့နော်အဲ့တော့အရင်တော့ဆိုလို့ရှိရင်ဒီနေ့ခေတ်ကြီးက pleasant and safer workplace ဖြစ်လာတယ်ရင်တော့ဆိုလို့ရှိရင်အတန်လေးစုငယ်နေ director ရှိမယ်အရန်လေးတဲ့စက်ပစ္စည်းတွေမနေရတယ်နော်cabinet ထဲမှာဗီဒီယိုထဲမှာစက်ကူတွေစာရွက်တွေပြည့်ရှံနေတဲ့ခါကြီးအများကြီးတွေ့ရတယ်ပေါ့နော်နောက်ပိုင်းမှာအခုလို robot တွေကို manufacturing မှာသုံးနိုင်ခဲ့တာကြောင့်မို့လို့ဖြစ်လာတယ် clean ဖြစ်တယ် safe ဖြစ်တယ် quiet ဖြစ်တယ်နောက်ပြီးတော့လူတွေနဲ့စိတ်ဝင်တွေတွဲပြီးလုပ်ရတဲ့ပုံစံဖြစ်လာတော့ decent ဖြစ်တယ်လူတွေအရင်တက်တာလာတယ်စိတ်တွေသုံးတာလူတွေအလုပ်လုပ်တယ်လို့မြင်တယ်လူတွေအရင်တက်တာလာတယ် technology ပေါ်လာတဲ့အခါမှာ technology ဒီလူတွေကို efficient ဖြစ်ဖို့ကိုအများကြီးထောက်ပံ့တယ်နော်အဲ့ဒါကိုသိဖို့လိုတယ်အဲ့ဒီမှာအဲ့ဒီလုံနိုင်တာကြောင့်မို့လို့ job opportunity တွေအများကြီးဖြစ်လာတယ်ဘယ်လိုမျိုးလဲဆိုတော့ network manager တွေဖြစ်လာတယ် network manager computer technician ဆိုတဲ့အလုပ်တွေဖြစ်လာတယ် website designer တွေ system analyst တွေ programmer တွေ computer စသည်ဖြင့်နော် even delivery driver တွေဆိုလို့ရှိရင်လည်းဖြစ်တယ် GPS လည်းမောင်းလို့ရလို့ GPS နဲ့မောင်းလို့ရလို့ကားကိုအချိန်ကုန်လို့ခေါ်မယ်အချိန်ကုန်တော့ဘယ်နဲ့လူရင်းလူချင်းရလာတဲ့အခါမျိုးเนาะအဲ့ဒီကကုန်ထုတ်လုပ်မှုမှာလည်းဆိုတော့ဥပမာ pre order မှာလည်းမလားအခု Samsung တို့ Apple တို့ pre order မှာလည်းမလား pre order တင်မှာဆိုပြောတယ်ဘာဖြစ်လို့လဲ pre order တင်ပြီဆိုလို့ရှိရင်လူရပတ်စံကြိုပေးထားတယ်เนาะပတ်စံကြိုပေးထားတော့company ကနေပြီးတော့အဲ့ပတ်စံ site ဆရာမလို့ပဲ customer ပေးတဲ့ပတ်စံနဲ့ဆိုပစ္စည်းထုတ်လို့ရတယ်ဆိုတော့ပြီးတော့အများကြီးလုပ်ပြီးတော့မှမရောင်းရဘူးဆိုပြဿနာလည်းမရှိတော့ဘူးစသဖြင့်လူတွေရဲ့အလုပ်လုပ်ဖို့မှာအများကြီးဆင်ပြေလာတယ်အဲ့တော့ခုနပြောတဲ့ order processing လို့ကိစ္စမျိုးတွေ manufacturing လို့ကိစ္စမျိုးတွေမှာလည်းဒီလိုနည်းအားဖြင့်အများကြီးထောက်ကူပြရတွေ့ရတယ်နော်ဟုတ်ပြီနော် technology ရှိလာလို့အလုပ်အကင်ဖြစ်အများကြီးဖြစ်လာတယ်ဆိုတဲ့ဟာကိုမမေ့ပါနဲ့နော်ဒါတွေကကောင်းတဲ့ချက်တွေဖြစ်ပါတယ်အဲ့တော့ဒီလိုဟာမျိုးမှာတော့မေးလို့မရဘူးဒီ positive effect ဆိုတာမျိုးကမေးမယ်ဆိုရင်မေးလို့မရဘူးเนาะတိုးတော်လည်းဒါသိထား just for knowledge နဲ့သိထားအောင်ပြကြတာပါเนาะဒါကအလုပ်လုပ်တဲ့ပုံစံတွေပြောင်းလဲသွားတယ်ဆိုရင်ဟာပြောတာเนาะ
အခု work from home ဆိုဟာဒီစာလေးကိုမကြည့်သေးခင်မှာကျတော့ work from home ဆိုတာလေးစဉ်းစားကြည့်ရအောင် work from home ရှိမယ် sorry home ရှိမယ်ဟုတ်လားဒီလိုလေးစဉ်းစားကြည့်ရအောင်နော်ဒီစာကိုမကြည့်နဲ့ဘူးနော်ဒီစာနဲ့မဆိုင်တဲ့ဟာကြီးစာရေးရှင်းပြအောင် work from home ဖြစ်သွားပြီခုလို့ပြော work from home ပေါ့နော် study from home ဖြစ်သွားပြီပေါ့ဘာဖြစ်လဲ traveling time ကြီးကြာသွားပြီ convenient ဖြစ်တယ်ဘယ်တော့ convenient ဖြစ်တယ်ဆိုတချို့ ID တွေကနေကြာတဲ့တယ်ခုနိုင်ထူးပြီး hey ဆိုတဲ့အခါကျမှ down ဆိုပြီးထပြီးတော့အိယာတွေကနေဂရင်ပေါ်နေအောက်တော့မစင်ဂရင်ပေါ်မှာ laptop လေးပိုက်ပြီးတော့ကြောက်တဲ့ကောင်မရှိသေးရဲ့ကြားတယ်အရင်ပြောတာပဲတဲ့ဒီရင်ကဆိုလို့ရှိရင်9နိုင်ကြောင်ရောက်ကို10နိုင်ကလေးထားရတယ်တဲ့အခုဆိုရင်ကျွန်တော်3မိနစ်ကျော်စောထားလိုက်ရပြီတဲ့ထားလေးဒီကောင်နေဘူးသွားဆောင်တိုက်ဘူးတန်တက်တာအဲ့တော့တိုက်ပြီးတော့တိုက်ရသေးဘူးဟာဟိုမင်းကွာအခုမှထားတာကြာဆိုပြီးတော့နော်ဂရင်ပေါ်ကနေတက်တဲ့ကောင်ရှိသေးတယ်နော်ဆိုတော့ကျွန်တော်လူကြီးပိုင်းနေစဉ်းစားကြည့်ရ work from home ဖြစ်သွားပြီနော်ပြီးခဲ့တဲ့နှစ်ကဆိုဆရာအိမ်မှာအိမ်ကနေနေပြီးတော့လုပ်တယ်တာတင်စားကြီးရတယ်မှာကလေးကိစ္စဆိုလေကလေးအနောက်မှာကလေးနဲ့ကောင်ခုလည်းရှိတယ်နော်သူတို့အနားမှာတော့ရှိတယ်တစ်ခါတလေအတိုင်းစင်မြန်နေလို့ sorry ပါသူတို့ရှိတယ်သူတို့တစ်ခုခုဖြစ်တယ်ဆိုရင် plan ကြည့်လို့ရတယ် plan ထိလို့ရတယ်ဒီမျိုးစားအောင်ဟိနောက်မှာဒီမျိုးစားနေကြ plan ကြည့်ထားလို့ရတယ်သူတို့ဘာဖြစ်နေလဲဆရာသိရအဲ့တော့ work from home ဒီလိုမျိုးအဆင်ပြေတယ်traveling time တွေရော့သွားတယ်အဲ့တော့တစ်ခါကြောက်ချင်ဘာလုပ်လဲဆိုတော့ဒါစာတင်တော့ဆရာ present ဖြစ်ရတာပေါ့နော်စာတင်ကြမလို့ပဲဥပမာဆိုတော့စင်းစရာတွက်တဲ့ကိစ္စမျိုးတွေပါဆိုပြီးဆရာစင်းစရာတွေတွက်လိုက်ခင်းချက်အောင်ခင်းလေးပြချက်လိုက်ပြန်လာလိုက်ဆိုရမှာဖြစ်လာတယ်နော် anyway ဒီလိုပုံစံလေးပြောင်းလာတယ် technology ရှိရတဲ့မျိုးတော့မျိုးလဲ traveling လုပ်ဆံလို့ပဲနဲ့နော်တစ်ဖက်က traveling လုပ်ဆံမလို့တစ်ဖက်ကယောဂကာကွယ်ရလဲရောက်တယ်တစ်ဖက်ကလည်းထားပါတော့တိုင်းပြည်ကစစ်ဖြစ်တယ်ဆိုလို့ရှိရင်စစ်ပြီးကိုကာကွယ်ရရောက်တယ်ပေါ့နော် work from home ဖြစ်လာအောက်ဆိုစင်းလုပ်တယ်ဆိုခဏပြောခဲ့ပြီနေရာမတူတဲ့ဟာအရှင်တို့ဆရာဘာသာပြန်လုပ်တယ်ဘာသာပြန်ဘယ်လိုပြန်လုပ်လဲဆို Huawei phone တို့ Huawei ရဲ့ Oppo ရဲ့ Realme ရဲ့ iPhone တွေဆရာဘာသာပြန်ပေးရတယ် English ကိုရှင်းဟာယူဖတ်ပြီးပြောလို့ရှိရင်မြန်မာလိုပေါ်နေတယ်ဆိုကြတာဘာသာပြန်ရတယ်ဆိုအဲ့ဒီဟာဆိုလို့ရှိရင်ဆရာ outsource လုပ်တယ်အမင်းကိုခိုင်းတာကတရုတ်ကခိုင်းပေကျင်းကခိုင်းတယ်နော်ပေကျင်းကနေပြီးတော့လမ်းခိုင်းတယ်မြန်မာလူမျိုးဘာသာပြန်တယ်ပြန်တယ်ငါပြန်ပေးသမှာဆိုပြီးတော့ဘာတော့ part time ပေါ့နော် part time လို့လည်းခေါ်လို့ရတယ် contract base ဆိုလည်းခေါ်လို့ရတယ်ဟာစလုံးဘယ်လောက်ပေးမယ်ဆိုပြီးတမန်တာဘယ်လောက်ပေးမယ်ပေါ့အစပြန်လို့မင်းဘာသာပြန်ခိုင်းတာနော်အဲ့တော့ outsource လုပ်တယ်အင်ကနေကိုယ့်ကိုစီးရချင်းထားလို့ရတယ်နော်အဲ့ဒါရဲ့နောက်ဆုံးတော့ဘာဖြစ်လာလဲဆို flexible working hour ဖြစ်လာတယ် flexible working hour ဆိုတဲ့ဟာမှာကျတော့ဆရာချုပ်ကစားဆိုခုန outsource လုပ်တဲ့ခါမျိုးဆိုရင်ည9:00 နာရီကနေပြီးတော့မနေ့တနာရီထိလုပ်နေစင်ပြီးလာတယ်ဒီနေ့ကတော့သွားစရာရှိလို့မနေ့ပိုင်းလေးသွားလိုက်အောင်မယ်အလုံးမလုပ်သေးဘူးညနေပြန်လာမှလုပ်မယ်ညနေကနေညထိလုပ်ရတယ်ဖြစ်လာနော်ဆို IT ရဲ့ဟိုဟာကြောင့်မို့လို့ pattern တွေကြောင့်မို့လို့ IT ရဲ့သက်ရောက်မှုကြောင့်မို့လို့ကျောင်းစီမှာအကုန်လုံးလုပ်တဲ့ပုံစံတွေကြောင်းလိုက်တာဟုတ်ပြီဒါကဆရာဥပမာလေးပြောသွားတာအဲ့ဒီလိုပဲတဲ့နော်ဖတ်စာလေးကိုကြည့်အောင်အရင်တော့ဆိုလူတွေဒီ9 to 5လုပ်ပါတယ်မနေ့9:00 နာရီနေပြီးတော့ညနေ9:00 နာရီထိဒါ full time အလုပ်တွေလုပ်တယ်ခေါ်တယ်နော်9 to 5 and ပုံစံအဲ့လိုပုံစံမျိုးရှိကြတယ်အခုအဲ့ဒီမှာအဲ့ဒီ9 to 5 pattern အပြင်ဒီအောက်မှာပြောထားတဲ့ pattern တွေပါတစ်ဖြစ်လာတယ်တဲ့ part time pattern ဖြစ်လာတယ် part time flexible job sharing compress ဒီဖြစ်လာတယ် part time ဆိုတာဘာလဲဆိုရှင်တစ်ပတ်ကိုမှနိုင်30ပဲလုပ်တာမျိုးเนาะတနေ့ကိုဘာ full time staff တဲ့နေတယ်ပေါ့တနေ့ကိုနေ့တစ်ပိုင်းနဲ့လုပ်တာမျိုးတနေ့ကို4 နာရီပဲလုပ်တာမျိုးစသဖြင့်ဒါမျိုးဖြစ်လာတယ်ဟုတ်နော် IT ရှိရကြမို့လို့ဒါကတော့traditional working hour working pattern ပဲခုနပြောသလို9 to 5လုပ်မယ်ဆိုရဲအစားမှာဥပမာ1 to 9လုပ်မလားပေါ့နော်မြန်မာချိန်နဲ့ဟိုဖြစ်တာပေါ့ဥပမာဆရာညီမဆိုကနေဒါလုပ်ကိုစင်ကာပူနဲ့ဝင်လို့ရတယ်နော်ကနေဒါမှာနေ့ဘက်ဖွင့်တဲ့ကြောင်းစင်ကာပူမှာညဘက်တက်ရတယ်အဲ့လိုဟာမျိုးဆိုတော့ flexible working hour ပုံစံမျိုးနဲ့ညဘက်တွေလုပ်ရတာပေါ့နော်အလုပ်ချိန်ကြီးကြောင်းသွားတာမျိုး full time နဲ့ full time ပဲအဲ့မဲ့အလုပ်ချိန်ကြီးကြောင်းသွားတာမျိုးနော်ဒီလိုမျိုးတွေဖြစ်လာတယ် job sharing ဖြစ်လာတယ် job sharing ဆိုတော့တနည်းအားဖြင့်ပြောလို့ရှိရင် part time ဆိုရဲ part time 2 ယောက်ခန့်တာမျိုးကိုတော့ job sharing လို့ခေါ်တယ်ဟုတ်ပြီနော်ဥပမာပြင်ပြောလို့ရှိရင်ဘယ်လိုရှိလဲဆိုတော့ဥပမာတချို့အမျိုးသမီး2 ယောက်ဘယ်လိုလုပ်တာမျိုးနော်
တယောက်ကမနေ့ပိုင်းလုပ်တယ်တယောက်ကငယ်နေပိုင်းလုပ်တယ်အဲ့လိုဟာမျိုးလုပ်နေတယ်လုပ်လို့ရလာတဲ့ပုံစံတွေဖြစ်လာတယ်ပေါ့နော် part time နှစ်ယောက်ခန့်တာကွာ full time တစ်ယောက်ခန့်မယ်ဆို part time နှစ်ယောက်ခန့်လိုက်တာနော်သူကလည်းသူအားသာကြ energy တွေရှိရနော်ဒါတော့ဥပမာလေးပြောသွားတာအဲ့ဒီက compressor ပေါ့နော်သူကဆိုတော့တစ်ပတ်ကိုနိုင်40လောက်ရမယ်တစ်ပတ်ကိုနိုင်40လောက်ရမယ်ဆိုတဲ့အခါမှာပုံမှန်ဆိုလို့ရှိရင်95တစ်ပတ်9ရက်လောက်ဆိုရဟာမဟုတ်တော့ဘဲနဲ့တနေ့ကို10နာရီနဲ့တစ်ပတ်ကို4ရက်လောက်မယ်ဆိုတာမျိုးဖြစ်သွားတာအဲ့ဒါ compressor ပေါ့လို့ခေါ်တယ်ပုံမှန်ဆို7နာရီပဲလောက်တာလေ7နာရီပဲလောက်တာလေ7နာရီ9ရက်လောက်တာဖြစ်တယ်ဒါမှမဟုတ်ရှင်ချွတ်ကြတယ်ဘယ်လောက်ခဏဥပမာဆိုတော့3နာရီ3ရက်တို့ပါတော့ပေါ့နော်အဲ့လိုမျိုးလောက်တာမျိုးပေါ့အဲ့လိုမျိုးပုံစံလေးပြောင်းသွားတာမျိုးဖြစ်တယ် technology ကြောင့်မလို့ပြောင်းလို့ရတယ်နော်ဟုတ်ပြီနော် job sharing ခုမှသတိရတော့ job sharing က security ရှိတယ်တချို့ security ရှိတယ်တချို့ security ဝန်ထမ်းတွေ job sharing လုပ်ကြတယ်နော်တက်တည်ကြီးပြီအကြိုင်မလုပ်နိုင်မနေ့တစ်ပိုင်းညတစ်ပိုင်းအဲ့လိုမျိုးလုပ်ကြရှိတယ်ဒါမှမဟုတ်တချို့ pension ဝန်ထမ်းများလည်းအဲ့လိုပဲဥပမာဆိုတော့ဆရာတို့ကကြုံမှုရဲဆို job sharing ကသူ့ဘက်အလုပ်မှာသူအပြည့်လုပ်လာတယ်ဒီဘက်အလုပ်မှာကျတော့2ယောက်နော် share လုပ်ကြတယ်အဲ့လိုမျိုးရှိတယ်ညဘက် night shift တွေစဉ်းစားနိညဘက် night shift တွေစဉ်းစားလို့ရှိတယ် night shift ဟိုစက်ရုံတိုင်ရှင်းရေးတွေပါဆိုလို့ရှိရင်တခြားလုပ်ကလုပ်လာဒီဘက်စက်ရုံကလုပ်ပြီးသွားညဘက်တိုင်ရှင်းလုပ်2ယောက်အဲ့လို job sharing ကလည်းရှိတယ်ကြာဟုတ်ပါတော့ဆိုတော့ဒါဒီနည်းပညာနဲ့ပါလာတဲ့ခံမှာအလုပ်လုပ်တဲ့ pattern တွေပြောင်းသွားတယ်ဆိုရင် message ပေးနေတာဒါကြီးမမီ part time မှာဘယ်လိုလုပ်လဲ flexible working hour ဘယ်လိုလုပ်လဲမမီပေးချင်တဲ့ message တခုတည်းပဲ technology ပါလာကြမို့လို့အရင်လိုမျိုး traditional working hour 95မဟုတ်တော့ဘဲနဲ့ပုံစံလေးပြောင်းသွားတယ်ဆို message တွေပဲပေးချင်တာနော်အဲ့လိုလေးပြီးရင်ရပါပြီကဲဟုတ်ပြီကျန်တာနောက်မှဆက်ရှင်းပါမယ်နော်ဒီလောက်နဲ့ပဲရထားလိုက်ရအောင်ဆိုတော့နော်နောက်တစ်ချိန် chemistry တက်မဲ့ကျမ်းမာရှိပြီနော် okay ဆိုတော့ဒါတော့နဲ့ရထားပါမယ်သိချင်တာရှိလို့ရှိရင်လည်းပဲဆရာ message ပို့ပြီးမေးလို့ရပါတယ်နော်ကဲဟုတ်ပြီအောင်စီပါနားလိုက်ပါမယ်နော်